biro di kekala ne patabi sabi lila na kekala jauh aku nak bio tua dah karo kekala ne patai meniat bio dah nyetung kau ini bio dah nye kau ini apa yang le nyese meniat bio dah kah you ni anak anak kau nyese bio abi aku cuma babio jenis solusi si boy ne patabi biro di kecil si boy alo dagabalo si boy cukai belai soya ada kabane patate soya upama aku muiji di le cukai nari sutnya jadi nama ro cuma bare sisi lele nukwa do nale bu tashina winyan do jenero tayau cinsi ku phobya ba tayau ma meluk do ba si ne alo nukwa do yashi bi atata atip phit la bu jaw phit si ba Yesus Kristus nama nai sutau bare phapya amen upama muiji di si boy di alo kaba cukai lai me suda Tegebe aku cenderu ye pesan belau si lesu. Upama biar tabodku Western Union solution. Cenderu ye di banema si le pesan belau si lesu aloti. Luar ko orang ne ko sinsara ko no. Ngapa pesan si le tu ni amati. Luar di lu tu ide. Cuma tu dia luar le. Kat hema pesan macam ni re, kat hema thay berhenti deh re. Ngap kat hema belau sih. Malah ada, kami ada bangkat le. Visa ka, master ka, sih malah. Ada bangkat hema pesan thay, ko ma pesan belau sih deh so berhenti deh re. Malah. Mana no? Dah dikat hema situ tinggal, mana no? Dah mau okey. Ado, kau ye wengui tuan wei ko soya komputer lau tonglu yare wei kat mate. Kau kat yama wei pie di soya ne kita na pie masulu wei tercubu ro kat mate cash kajar cash. Pasal saya ni cash be ide mate dah pau ni au bangkat mate. Thela ye di ngwe beya ya le phit do ado asoya mati se jin ne ngwe cash ne kai me cash ne kai asoya ti la du sayo ne cash ne kai di sayo ne full jam blau si ti la Paniya thok doai no, paniya thok umma biar. Aku cina di tema jauh biar, tema pesan cina mesti. American dollar jauh biar. Aku Amerika mah cina tiada tahu, cina hotel tiada, hotel naya, hotel tiada, hotel ngaya, lumui. Dan cina macam mana? Cina Bama piano mes, lisai macam. Cina itu mah belau sih les, suyati. Belau, pesan belau, suyau jile mah biau. Coba itu mah teh. Tu banyak tahu tak le mahu. Luar sayur ni bila, yo sayur pesan tidak ini. Yo saya santu ya, wad, saya santu yo ni ya. Santu kasih katente. Ai tu mia pilih lumu, ai sayur, ai pesan ni wad tidak me coba itu teh security yau do. Setau coy. Pia mere, tahu macam suasa, joy pia so macam apa, tidak terlai, security juga sana terlai, cino sima pesan belau pada ti,
ဆက်ထဲမှာဖြတ်လိုက်ပစ္စည်းအထုတ်ကြောပွေးပစိုးတွေပေါင်းမီတွေအင်ကြီးတွေကျန်းစာအုပ်တွေခွေတွေအကုန်ရောသွားတိုက်ဆေးတွေအကုန်ထည့်တာအဲ့ဒီမှာအဲ့ပစ္စည်းနဲ့ထည့်ဖြတ်သိလားဘယ်လောက်ပါလဲသိဟမ်ဒီမှာတော့ကြည့်သူကအဲ့မိကွန်းကလွဲလေလေသိလားဒီမှာအခုနိုင်ငံသားတွေမှာလေတိတ်ခင်ပြီလားပဲဩစတြေးလျရောက်တော့ကွာပတ်စံအာနာလေအကျွေးမားလိုက်လေးပဲတစ်ခေါက်အကျွေးတွေအာနာလေပါဝယ်လိုက်အကျွေးစီးတွေပါဝယ်လိုက်အကျွေးစီးကွာကျွေးတွေပဲလေးလိုက်တာလွတ်ပြည့်လေအဲ့ပတ်စံနေယူတော့လေလေးပဲအဲ့ဒါဘာလုပ်လဲလမ်းပေးရပံလို့တွားပြီးတော့အဲ့အကျွေးစီးတွေအားလို့သူတို့ပန်ထဲမှာအဲ့လိုထည့်လိုက်အပေါက်တယ်ကောဆိုကိုဝင်တော့အကျွေးစီးဝင်သွားရုံမှာပေါက်ချက်တွေရထွက်လာတမကဘယ်နှခုငါးမူကဘယ်နှခုတစ်ချက်ကဘယ်နှခုဆယ်ပြားဘယ်နှခုဆိုတာအားလုံးစာရွက်ထွက်လာအဲ့ဒါယူပြီးဟိုဘက်မှာမိမတယောက်ရှိတယ်စရေးမကိုပေးလိုက်စရေးမအဲ့ဒါအားလုံးကြည့်ဩ59ချက်ချက်ရ59ချက်တဲ့အဲ့အကျူစီကိုတော့မယူကောင်းရှုပ်အဲ့အပေါက်တွေထည့်လိုက်စက်ကပရတတိကြီးပလိုက်ဒီပါအော်ဂျပန်အစီနဲ့မှားပြီးပါသွားလို့အောက်မှာဂျပန်အစီကတက်ပြန်ထွက်လာအော်ဒိမမရှိမသိဘူးရှိလားဖြစ်ပြောပါသူတို့အကြပ်ခါချာသာမီကြိုက်စစ်စားသူကစက်ကတိတယ်တွေ့လားစက်ကတိတယ်ခရထောလာအဲ့ဒါတခါပတ်စံစနေရများတယ်ဗမာပြည်ပြန်ပတ်စံများအဲ့တော့ဩစတြေးလျဘန်ကရှိတယ်ကျွန်တော်ဩစတြေးလျမှာလောက်ထားတဲ့ပတ်စံကတ်ဗီဇာကတ်လောက်တယ်အဲ့ဒီဗီဇာကတ်ထဲမှာဩစတြေးလျရတဲ့အလူငွေအားလုံးအဲ့ဒီစာရိုက်မှာတိုင်ပန်မှာတိုင်ပြီးထည့်လိုက်မရှိတော့ဘူးရှုပ်သွားတယ်ကိုရင်လဲသူတို့လက်မှန်ကပြန်ကြီးတာပဲဆက်ကထူးတော့အကလုံးဆက်တယ်မှာထည့်လိုက်စီပြီးတော့ထည့်စက်ကတော့သူကြီးပြီးလိုက်စက်ကကြီးစာရွက်ထွက်လာ30တန်ဘယ်နှရွက်50တန်ဘယ်နှရွက်100တန်ဘယ်နှရွက်5ချက်တန်ဘယ်နှရွက်2ချက်တန်ဘယ်နှရွက်စီပြီးမပေးအကုန်ရောပေးလိုက်30ထဲလိုက်5ချက်ထဲလိုက်1ချက်ထဲလိုက်50ထဲလိုက်အကုန်ရောထားတာရောပြီးထဲလိုက်စက်ကသူ့အထဲမှာတိစက်ကလူတော်မျက်စိမားတယ်စက်ကမမာဘူးကိုယ်လုံးထွက်လာလိုက်တာစာရွက်နဲ့ပြီးမှကတ်ထွက်လာဒီထဲမှာထည့်လိုက်ပြီးသွားရောမှားပြီးသူများနိုင်ငံပတ်စံထဲပြီးပြန်ထွက်လာတယ်စက်ကတိဘာဖြစ်လို့လဲဆိုတော့အဲ့ဒီပတ်စံမှာလေစင်ဇာပါတယ်ပတ်စံမှာစင်ဇာအဲ့ဒီစင်ဇာဒီတရွက်နဲ့ဒီတရွက်စင်ဇာလောဝမတူဟိုခိကစင်ဇာလေသူကဘာပဲမှတ်ထားလဲဆိုလို့ရှိရင်အရွက်ကိုပဲမှတ်တယ်50တန်ရဲ့စင်ဇာဆိုအားလုံးတူတယ်50တန်အားလုံးစင်ဇာတစ်မျိုး20တန်ရဲ့စင်ဇာတစ်မျိုးဒါဆိုသူကကြည့်လိုက်တာနဲ့ဆက်ထဲလိုက်50တန်စင်ဇာဆိုရင်တော့50မှတ်လိုက်တာ20တန်စင်ဇာကိုဖြတ်လိုက်20မှတ်တာအဲ့ဒါဟိုခိကနော်အခုခိကအဲ့ထက်တိုးတက်သွားပြီအဲ့ဒီထက်တိုးတက်သွားတော့ဒီတရွက်မှာအမေရိကန်ဒေါ်လာနော်ဒီတရွက်ရဲ့စင်ဇာနဲ့နောက်အသစ်တရွက်ရဲ့စင်ဇာ100တန်ချင်းတူရင်2ရွက်ဆိုရင်စင်ဇာ2မျိုးဖြစ်2မျိုးအဲ့တော့ဒီဥစ္စာကိုထည့်လိုက်တာနဲ့ထ
ထဲလိုက်တဲ့ပတ်စံရဲ့စင်စာဖတ်ပြီးအဲ့ဒီပတ်စံရဲ့နံပါတ်ကအစသူသိတယ်ဗျာနံပါတ်ကအစသိဒါဆိုအခုရီလိုက်တဲ့ပတ်စံဟာစင်စာပဲအရွက်ပဲမှတ်တာမဟုတ်ဘူးတန်ဖိုးပဲမှတ်တာမဟုတ်ဘူးနံပါတ်ဘလောက်ကအစသူတို့သိတယ်စပြီးကုမ္ပဏီကပတ်စံကုမ္ပဏီကထုတ်ခဲကဒီစင်စာဟာနံပါတ်ဘလောက်ဆိုတွဲမှတ်ထားတာနံပါတ်ရလိုက်စင်စာထက်စင်စာကိုဖြတ်လိုက်နံပါတ်ပါသိအဲ့တော့ဒီမှာကြည့်ထုတ်ထဲမှာနော်ဗမာပြည်လူတယောက်အမေရိကပြန်တော့အဲ့ဒါပတ်စံ1000ကျော်အတူပါလို့တလား2000ကျော်တယ်ကသူအမေရိကန်နိုင်ငံသားဖြစ်ပြီးသွားပြီဗမာပြည်ကိုပြန်လာပြန်တော့ပတ်စံ2000ကျော်သူကထည့်ထားတာကျော်ဖို့အိတ်ထဲမှာကျော်ဖို့အိတ်မှာသူသိတယ်1000ကျော်မတရားသိရတာနဲ့ထည့်ဟိုထည့်ဒီထည့်ရှောက်ထည့်ထားတာသိတယ်မလားခါတဲ့ဘောင်းမီမှာပကူဟိုစာအုပ်မှာတခုဟိုသွားတိုက်စီဘူးမှာတခုရှောက်ထည့်လိုက်တာသူဗမာပြည်စတိုင်နဲ့ဟိုရှောက်ထည့်လိုက်မတွေ့ဘူးထည့်သူများအိတ်ကိုလှမ်းပြီးတခုကြီးရှာတာမဟုတ် security ရောက်တော့အမှဖြတ်လိုက်တော့ပစ္စည်းထုတ်ထည့်သူကလည်းယုံကြည်သူဆိုယေရှုနာမတွေပါလေတုံးပါပေါ့ယေရှုနာမဆိုနေသုံးတိုင်းဘုရားသခင်အတိမပြုတယ်မှတ်လို့လားဘယ်ရမဟုတ်တာလို့နော်ဘုရားမဟုတ်တာလို့အာမပေးဘူးအဲ့ဒါနဲ့ဖြတ်တော့အဲ့ဒီတယောက်ကြားရင်လေသူစိတ်ဆိုးမှမဟုတ်သူ့နာမည်မပါဘူးဆိုတော့လေသူ့နာမည်မပြောပါဘူးဖြတ်လိုက်တော့ကိုပဲရောက်သွားတော့ဖျားလွတ်သွားတော့ဘာမပြောစက်ကတိပဲပတ်စံ2000ကျော်ပါလားစက်ကလေဟိုမှာဒီဥစ္စာဖြတ်တဲ့အချိန်မှာ security မှာရှိတဲ့လူတွေကပောက်ကွဲတဲ့ပစ္စည်းဟလာရန်တို့ဓာတ်တို့အဲ့ဒါတွေလည်းသူကြည့်တာဒါပေမဲ့ဒီစက်ကိုကြည့်နေတာနောက်တနေရာရှိဒီစက်ကိုဓမ္မကြည့်တဲ့လူရှိအောင်လည်းမကဘူးဒီစက်တဲ့ဖြတ်သွားတဲ့ပစ္စည်းကိုကြည့်တာနောက်တနေရာရှိနောက်တနေရာလည်းကြည့်နေတာဒီလူနဲ့ပဲပိုင်လို့မရဘူးနော်ဟိုမှာနောက်တနေရာကြည့်နေတာဒီလူနဲ့ကိုယ်နဲ့ပေါင်းစားပြဘူးလက်စားတဲ့နိုင်ငံလိုမျိုးဟိုမှာနောက်တနေရာကြည့်တဲ့အခါကျတော့ပတ်စံပဲကြည့်တယ်ပတ်စံပဲဓာတ်တွေကကြီးတွေပါမကြည့်ပိုက်စံပဲကြည့်ဆိုတော့ဟိုမှာကြည့်တဲ့နေရာပတ်စံပါပေါ်လာတာ30တန်ဘယ်နှရွက်50တန်ဘယ်နှရွက်100တန်ဘယ်နှရွက်ကုန်ပေါ်ပြီစုပေါင်းလိုက်တော့ဘလောက်2000ကျော်ကုန်ပေါ်ပြီဘာပြောဒီကထွက်တော့ထုတ်ယူရကျေးဇူးတော်ပဲခမတော်ထားလေစီမဲ့နေမှာထိုင်ဆော့ဘိုးဒင်းမှာလေလာရောအမရိဖျားသူများလေပေါ်တက်မှာအမရဲမိတယောက်ရောက်လာမိမတယောက်ယူနီဖောင်းနဲ့သူစီစလာဒီမှာစစ်သားရဲနှစ်ယောက်ယောက်ျားနှစ်ယောက်ပါဒီပစံဘလောက်ပါသူပါဖြေလဲကျွန်တော်သိတယ်ဒါနဲ့နောက်ဆုံးတော့ခေါ်သွားရသူအထောက်တိုင်ပြီးလိုက်ခဲ့ခေါ်သွားဘလောက်ပါလဲမမှန်ပြောအဲ့ချက်သူသိသွားပြီလေငါတို့သိတယ်တဲ့ဟောပြောဘလောက်ပါလဲမလားမှန်နေရောဟုတ်တယ်1000ကျော်တရားနေမသိဘူးလားသိတယ်တော့ညာပလိုက်သိဘာလို့မလုပ်လဲဒီဘက်ဆက်ဟိုမှာရှိတဲ့ဒုက္ခတွေကိုကုညီဖို့တဲ့ဒီကယူစုပြီးယူသွားတာဘာမှပြဒုက္ခတွေကိုကုညီဖို့လက်မှတ်တွေပါတွေထိုးသူ့ရဲ့ ID ကတ်တွေပြပုံမှန်ဝန်ခံကတိတွေပါတွေလုတ်ပြီးအားလုံးပေးလိုက်မသိဘူးသူတို့အမေရိကလွတ်ပေးလိုက်အားလုံးပြပါလာတယ်ဒါပေမဲ့သူ့ ID နံပါတ်နဲ့သူများနိုင်ငံမှာသူ record ဝင်သွားတာပေါ့သူရှင်းပြောရင်တော့မသိလို့ဖြစ်သိလို့ဖြစ်ဥပဒေချိုးဖောက်ခဲ့ဘူးတဲ့ဆို record ဝင်သွားအဲ့ဒါကြည့်
no to allo shabby mellow shabby to the came to la passa blausura cheesy alemlo sapia saka senza ne shalai ke era to cook bidai ke not cook job aku cheno American dollar taya the bio daima ko yaw la US dollar taya American ti la 2% taya aku daima yaw twa la ngaru am ti bu ngaru ali ngaru ko hlin bi the la tu ali 2% be naingan be na yue yaw ni le ko ti fa tu senza le chi la senza ne chi la internet shi sia lo le ro le yaw tu ya chu senza lo mia chima sima ba pi lo wale password share atong ni taku shi chima sima pa la le ku Australia pi like ba to ti ti chino ya di bangkok ko tong yin pasan tai mya tong lai tu a password နှိပ်ခိုင်းတယ် password နှိပ်ပါတယ်အဲ့ password နှိပ်မှနေပတ်စံငါအတီးပြုအဲ့ password ဘာမှလဲဆိုကိုမှတ်ထားတဲ့ password မဟုတ်ဘူးအဲ့ဒီ तू ပေးတဲ့အတုံးကိုကျွန်တော်နှိပ်ရထောက်ဆိုနှိပ်လိုက်အမှကနန်း6လုံးထွက်လာအဲ့6လုံးကိုရိုက်လိုက်မှပဲကျွန်တော်ပတ်စံထုတ်လို့ရတယ်အဲ့ဒီကနန်း6လုံးထွက်တဲ့အဲ့ဒီအတုံးလေးရတယ်အင်တာနက်လည်းမလိုဘူးလျှက်စစ်လည်းမလိုဘူးအားတက်ခဲအားသွင်းစရာလည်းမလိုဘူးကျွန်တော်လက်ထဲမှာတော့4နှစ်လောက်ရှိတခါအားမပေါ့အဲ့ဒီကနန်း6လုံးကလည်း10မိနစ်ပဲခံတယ်မြန်ရိုက်ပြီးအဲ့6လုံးကပျောက်သွားရောပြန်နေရင်တခြားနံပါတ်ဖြစ်သွားရောအဲ့10မိနစ်အတွင်းမြန်ပြောရတယ်ဒီဒါဆိုအင်တာနက်မရှိပေမဲ့အဲ့ဒီအတုံးလေးဟိုဩစတြေးလျဘဏ်နဲ့အဆက်အသွယ်ရှိလားရှိတယ်အခုကျွန်တော်ဒိမတ်ရောက်ကျွန်တော်လက်မှတ်ဝယ်ခြင်းကျွန်တော်ပတ်စံကတ်နဲ့ဝယ်ခြင်းမြန်လို့တော့ password ရိုက်ပါလို့ပြောရင်ဟာဗမာပြူလှမ်းဖုံးဆက်ရတယ်အဲ့အတုံးကြံခဲ့တော့ဟဲ့မြန်ဟိုအတုံးသွားနေစားဘယ်နားမှာလဲဟိုပေါ်မှာတင်ထားတယ်မြန်ပြော10မိနစ်ကြော်ရင်မရဘူးဒီမှာမြန်ကြည့်ဒီမှာမရိုက်ခင်သူ့အရင်ပြောရတယ်နေအစစ်အသစ်ဖြစ်ပြီလားဒီမှာငါဝယ်တော့မယ်လက်မှတ်ဝယ်ပြီးဆိုတော့ချက်ချင်းအဲ့ password 6လုံးပို့လိုက်တယ်ဗန်သူပတ်စံကတ်ကိုသုံးမယ်ဆိုတော့ချက်ချင်းနှိပ်လိုက်6လုံးကဖုန်းဆက်မြန်ရိုက်တယ်โอเคသွားရောချီဘယ်အင်တာနက်မရှိတဲ့နေရာလျှက်စစ်မရှိတဲ့နေရာလေတော့ပါတောင်ပေါ်တောင်ကြားရောက်လဲဆက်သွယ်ရှိလားရှိတယ်ချီစားဒါဆိုအခုသူတို့ရဲ့ပိုက်ဆံဘယ်နိုင်ငံရောက်နေလဲဘယ်နှရွက်ရောက်နေလဲကြည့်လို့ရလားရတယ်သူတို့သိတယ်ပတ်စံနေထိတ်ချုပ်လိုက်တာနော်ထိတ်ချုပ်လိုက်တာငွေကြေးကိုတရက်ကြရင်ကဘာစီးပွားရေးတွေကိုထိတ်ချုပ်လိုက်လုံးဝညာလို့ပြအကောင်သူသိစစ်စားကြည့်အဲ့တော့ကဘာမှာနောက်ဆုံး3ခုပဲကြံတယ်ထိမ့်ပလိုက်အဲ့ဒါကျန်းစာမှာပါပြီးသားဒါပေမဲ့ကျွန်တော်တို့ဘလို့မှဒီဗျာဒိတ်ကြောင်ယုံလို့မရဟိုတုန်းကအုံနောက်နဲ့စဉ်းစားရင်ဘာလို့တရက်ကြဒီလိုဖြစ်လာမယ်လို့ဗျာဒိတ်ကြောင်ကိုဖိုက်ကျွန်တော်ယုံစရာကိုအုံနောက်နဲ့စဉ်းစားတော့ဒါယုံနိုင်လားပြီးကြတဲ့နှစ်ပေါင်းရာပေါင်းများစွာရေးထားတာလေဘလို့မှဒီတိုင်းပြနားမလဲတာဒါဘာလို့ရှုပ်ရေးတာလဲဂျိုရီပေါက်တာတွေဟောဟုတ်လားဟာဒီရှုပ်ရေးတာလေဒီကျန်းစာအဲ့လိုထင်ပါတော့တော့ဘလောက်ထူးဆန်းလဲကြည့်အခုကျွန်တော်ပြောတဲ့အကုန်ကျန်းစာမှာပါပြီးသားပြည့်အဲ့ဒါဆိုဒါပညာရှိတယောက်ရေးတဲ့စာအုပ်ဖြစ်နိုင်လားပညာကြိုက်တဲ့လောက်ရှိအဲ့လောက်ရှိမလားပြီးရတဲ့နှစ်ပေါင်းရာပေါင်းများစွာစာအုပ်လေအဲ့ဒီလူကအဲ့လောက်အုံနောက်ရှိမလားစဉ်းစားကြည့်ဒါဆိုဒါဖျားပြောတာမဟုတ်ဘူးသူပြောနိုင်မလဲဒါကြောင့်အခုကျွန်တော်တို့နားမလဲသေးတဲ့ဟာတွေလည်းအများကြီးကြံသေးတယ်ဒါပေမဲ့သိကြတာပြောနိုင်တာကတော့ဒါဘုသူစကားလဲဖျားစကားဒါဆိုဖျားပြောတယ်နေခရစ်တော်မယုံငရဲလို့ပြောရင်ငရဲပဲနေကောင်းမကောင်းလာပြောနေနဲ့ဓမ္မ
လူတယောက်ခေါင်းကိုက်လို့တဲ့မြကြီးနားမှာဆေးကိုရောက်သွားခေါင်းရမ်းကိုက်တယ်ဆေးကိုကဲခတေမှာထားသွေးစစ်လိုက် AIDS ရှိတယ်လူကဝဝဘလောက်တောင်းခေါင်းကိုက်တာနဲ့သွေးစစ်တာ AIDS ရှိတယ်ဘလို့မမျိုးရအောင်အဲ့ဝဝကြီးမကြောက်တဖြည်းဖြည်းပိတ်တည်သွားတယ်သူမယုံလေဘလောက်တောင်း AIDS ရှိတယ်ဘိုးတော်ကမယုံလဲတတ်တရားတဖြည်းဖြည်းပိတ်ပြီးတည်သွားကြည့်ညာလို့မရဘူးသူ့ရဲ့ပညာလေဒါဆိုရင်ဒါဖြစ်တယ်ကွက်တိသူစေပညာကျွန်တော်ဆေးဥမှာလူတယောက်ချူတောင်းပေးပြီးပြန်လာအဝမှာကောင်လေးတယောက်တည်းတွေ့တယ်အဲ့ဒီကောင်လေးကဟိုတုန်းကကျွန်တော်ကျက်စာတင်တဲ့အရာကောင်လေးဘလော့တောင်းနဲ့ချက်ပိတ်တယ်ဟေးကြောပေါ်အိတ်နဲ့ဘယ်သွားမလဲဆေးဥလာတက်တာဟမ်အဖေရောအမေရောနောက်မှလိုက်တာမယ်ပြောတယ်အခုကျွန်တော်ပဲမြန်လာလိုက်တာမတော်ဆိုင်ကယ်နဲ့ဘာဖြစ်လို့ဒီတွင်းလို့တုတ်ကွေးပိုးတွေ့တယ်ပြောတယ်တဲ့ဆေးကတိတ်လည်းမကောင်းဘူးတဲ့စိုက်ကြတော့ကိုပူတယ်လူကဘလိုက်တောင်းကျွန်တော်နာမည်ပြောရင်မြကြီးနာတော်များများသိမှာသူ့အဖေကနာမည်ကြီးတထေးပဲသူသားဘလောက်တောင်းသူကြောပေါ်သူထားပြီးလာကောင်လေးက73နှစ်12နှစ်အလောက်လေအမေကလည်းဖေမေလည်းပေါက်လိုက်လာတဲ့အနောက်ပါတဲ့ကျွန်တော်အရင်လာလိုက်တာကြောပေါ်ထားပြီးကိုရောပူလေစွတ်တောက်ပြီးဝင်တော့ဆေးတယ်မယုံဆေးလာတက်တာဘယ်နဲ့သူ့ကြောပေါ်ကြီးနဲ့နှစ်ရက်ကြာတော့ဖိတ်စာရောက်တယ်သိသွားပြီဟာစစ်စားလို့မရအော်လူနေနဲ့ကြည်ယုံစရာဆရာဝဲပြောတယ်သူ့လို့တော့ပြီးတော့အခုကျန်းစာနော်ခမည်းယုံမယုံကျန်းစာပြောတယ်ယေရှုမယုံရင်ပြောလားဟာအာမနာကိုရှင်းပြောတယ်နိခရစ်တော်မယုံမရဲပဲအကျန်းစာငါပြောတာမဟုတ်ငါဆိုတော့နိကဲမှာဒါပေမဲ့ငါလည်းကဲလို့မရအောင်ငါလည်းသူ့ယုံရတာငါမယုံလဲငါလည်းမရဲတော့မဆိုချီသူပြောသူကယုံတဲ့မယုံတဲ့ယုံထိုက်မယုံထိုက်ဆိုတာကအဖြစ်ပြက်တွေကိုကြည့်လိုက်တကယ်ယုံတဲ့မယုံတဲ့ဆိုတာစဉ်းစားပေါ့ဥမာကျွန်တော်ပြောမယ်ခမည်းကျွန်တော်ယုံဘယ်ယုံမလဲခမည်းကျွန်တော်နဲ့ပေါင်းလဲပေါင်းသိလဲမသိတွေ့လဲမတွေ့ခုမှတစ်ခါပဲဒီခါပဲယုံမလဲဒါပေမဲ့တွေ့ဘူးတယ်ကြုံဘူးတယ်တွာလာဘူးတယ်ဟာလားဆက်ဆံဘူးတယ်ဆိုရင်ယုံတဲ့မယုံတဲ့ဘာဖြစ်လဲဒါအဖြစ်ရမမဟုတ်လားအဲ့တော့ဒီကျမ်းစာယုံတဲ့မယုံတဲ့ဆိုတာအထောက်ထားတွေနည်းနည်းပါးပါးလေ့လာကြည့်ပေါ့သူပြောတဲ့အတိုင်းမှန်သလားသူပြောတာအရာအခုဖြစ်နေတာဒါအခုဖြစ်နေတာဒါသူဒါပြောတယ်အခုဖြစ်တာဒါတကယ်မှန်သလားအော်မှန်တယ်အိုတလောက်ကြီးမှမှာတော့လွန်လွန်အကြီးနေပြီဆိုတော့ငါမယုံရင်တော့ဖြစ်ဖို့တင်နေနော်ငါကောင်းတာမကောင်းတာခဏတာ तू ကပြောတယ်အခုပြောတဲ့အတိုင်းအကုန်မှန်နေလားမှန်နေတယ်ဆိုတော့မယုံတဲ့လူငရဲဆိုရင်အဲ့ဒါလည်းပေါ်လာမှာတကယ်လက်တွေ့တော်ခုခရစ်တော်ကိုယုံဖို့ဆိုတာမနှက်ပြန်ဆိုတာမသိချဘူးရှင်းပြောတာ तू မှမသိကြဘူးခဏနေဘယ်သူပါဖြစ်မလဲသိလားမသိဘူးခဏနေဘယ်သူပါဖြစ်မလဲဘယ်သူကသိမှလဲစက္ကန့်တိုင်းမှာလူတွေသိနေတာလေထင်အောင်မထင်ဘူးလူတွေသိတာအော်ဆရာကြီးဓမ္မကျွန်တော်ပြပြမယ်ကျွန်တော်ကပြီးခဲ့တဲ့အပတ်ကချင်းတောင်မှာရှိတယ်ချင်းတောင်မှာကြောက်စရာကောင်းလိုက်တာကြာရင်တော့သေပြီပဲလူမပြောနဲ့ကားတော့ပြန်ဆယ်လို့မရတဲ့နေရာကြောက်ကဗမာစုံလဲဆိုကြည့်တာမတွေ့ရဘူးအောက်ကငါကြာရင်တော့ဘယ်သူကဲမလဲငါ့ကိုဘလောက်ကြောက်စရာကောင်းတဲ့နေရာကိုယ့်ကိုဘယ်လိုသွားမိမှန်းတော့မသိတိမ်မသွားမယ်ဒါစဉ်းစားတာကြောက်မှာပဲလမ်းဆုံးလားမပြောတတ်တွိုင်းမတော်ကားသုံးစီတွားပြန်တော့မယ်ဆိုလည်းပြန်လို့မရတော့ကိုလာတဲ့လမ်းကိုကြောက်ဆက်သွားမယ်ဆိုလည်းသူတို့ပြောတဲ့ဘာသာစကားမဝေးပါဘူးသူတို့မဝေးဘူးက2နာရီ3နာရီရှိပြီကားမောင်းတာမရောက်နိုင်ဘူးအဲ့နေရာဆက်သွားလဲခက်ပြန်ခောက်လဲခက်ဟ
ဟာဘာလို့ရမှမသိကားကြတာလေအဲ့မှာကြတဲ့အရာတွေလေမြေကြီးပဲ့တာတွေလေတွေ့ဒီဘက်တောင်ကပြန်ကတ်မောင်းတော့လေမော်တော်ကားဘော်ဒီတောင်မှဘေးကအပင်နေတဲ့ထိနေထပ်ကတ်မဲ့နေရာမရှိဒီဘက်မှာလည်းကြောက်ကအနဲ့ကြီးဟာရောက်လဲပြီးရောကား3စီးပြန်လာတာအမလီပြန်အောင်ရောက်ပါမလားမနေပဲကလေးမျိုးကျေးဇူးတော်ကြောင့်ပြန်ရောက်လာအဲ့ဒီကနေကျွန်တော်နဲ့သမီးနဲ့ရန်ကုန်သွားရန်ကုန်ကနေဒီဘက်ကိုထွက်လာကျွန်တော်သမီး2ယောက်နဲ့ကျွန်တော်အမျိုးသမီးပြေးဦးလေသွား3ရက်သူတို့သွားလဲပြီးတော့ဘန်ကောက်မှာလဲမယ်တဲ့သွားလဲလို့ကျွန်တော်တို့ပြန်မယ်ဒီကနေပြန်တဲ့ခါကျမှသူတို့စုံတယ်အဲ့ဒါသူတို့ဘန်ကောက်မှာသွားလဲတာဘန်ကောက်ရောက်တာနဲ့လဲဖို့သွားတာမစင်စားဘူးနော်လူစရာမစင်စားတာပြောတာပါရောက်တဲ့နေ့ပဲမြို့သမီးကနေမကောင်းအလွတ်နေမကောင်းဖြစ်သွားတာမနေ့ကဖုန်းလာလုံးဝလှုပ်ရှားလို့မရဘူးဗမာပြည်ပြန်တော့လို့ပြောလိုက်လေရင်မြန်စီးလို့တော့မရနိုင်တော့ဘူးချင်းလေးကျမရအဲ့လိုဖြစ်သွားတယ်ဟာဒါဆိုငါပြန်ရင်လေမရအတင်နဲ့တလာနဲ့2ယောက်လာတင်ဆိုငါလည်းပြောလို့ရတယောက်ထားခဲ့ကငါတယောက်တည်းလာပြန်လည်းမရဟိုမှာလည်းသူကဗမာပြည်တော်နီးနီးလေးဗန်ကောက်နေရတနာကြီးပဲမောင်းရောက်ပြီလေပြန်လို့လည်းမလွယ်ဘူးငါမလျှောက်နိုင်ဘူးဟာဒုက္ခလို့လူဆိုတာခဏဘာဖြစ်မယ်ဆိုသိလားမသိဘူးနော်မသိဘူးချက်ချင်းပဲဒီမှာကျက်စာတင်လိုက်ဖုန်းပြောလိုက်ဘန်ကောက်စကားမှားလိုက်ပဲစေးရုံသွားပဲဆရာဘာညာမှားလိုက်ဗမာပြည်ပြောလိုက်ဘန်ကောက်ပြောလိုက်ပြောနေတာဖုန်းကအော်ချက်ချင်းပဲမနေ့ကညနေမှာချက်ချင်းစေးရုံသွားခိုင်းလိုက်ဖုန်းဆက်ပြီးဘလို့ကိုကြီးတဲ့လူနဲ့အခုကောင်းသွားပန်းချမှာရှောက်တယ်ပြောချင်တာကလူဆိုတာပြောလို့မရဘူးခဏဘာဖြစ်ပြောလို့မရဘူးအဲ့ဒါခရစ်တော်ယုံဆိုအခုပဲချိန်ရှိတယ်ဒါပဲခဏနေချိန်ရှိကိုယ်ဆုံးဖြတ်ချက်နဲ့ပို့ပဲတရက်တစ်ချိန်ကြာရင်အားလုံးထားကြရမိမရောယောက်ျားခလေးရောနိုင်ငံတော် ID ကတ်ကောဘာအကုန်ထားကြရမှာဝစ်တော်ရဲ့အိတ်ကြီးတော့သူတို့တနာလို့ဝစ်ပေးမှပါမှာထားတော့စိတ်ကြီးတယ်အပေါ်စားပဲဝစ်ပေးလိုက်သူသေရောအဲ့ဒါဘာမှတတ်နိုင်ချီလေနောက်ဆုံးဆိုဒီနေ့ကျွန်တော်တို့ကဒီကျမ်းစာပြောတဲ့အတိုင်းတော့ခမယုံမျိုးအဲ့ဒါခရစ်ယာန်မဟုတ်ဘူးခရစ်ယာန်တွေလည်းအများကြီးငရဲမှာစံတော့အတိလေးပြောလိုက်မယ်ခရစ်ယာန်တွေနဲတော့မဟုတ်ဘူးငရဲမှာမဿဲ23ဖတ်ကြည့်တွေ့လေဟေဘရဲကိုဖတ်ကြည့်တွေ့လေခရစ်ယာန်တွေအများကြီးအသက်ရှင်နေပြပိုးကွက်ပြီးငရဲကြဘာဖြစ်လို့လဲယေရှုသူတို့အပြစ်ကိုဆက်တယ်အဲ့ဒါမယုံလို့တော့ကျမ်းစာအကုန်တိလေးပြောထားတာနော်မှန်ပြီးသားကိုအောင်အောင်နဲ့စဉ်းစားပြီးဖြစ်နိုင်မဖြစ်နိုင်လုံးနေတယ်ဘာလို့လဲမဖြစ်နိုင်တာတွေပဲအခုကျမ်းစာပြောတဲ့တိုင်တကယ်ဖြစ်နေလားဖြစ်နေတယ်လေခမဖြစ်နိုင်မဖြစ်နိုင်စဉ်းစားရအောင်ဖယားကိုဖြစ်နိုင်မဖြစ်နိုင်စဉ်းစားရအောင်ခမနွားเจ้าတောင်စဆုံးသေးလို့လားတချို့ကလုံနေသေးတယ်ဖြစ်နိုင်လားဖြစ်နိုင်မလားဖြစ်နိုင်တော့ယုံမဖြစ်နိုင်ဘူးသူအုံတော့သေးသေးလေးနဲ့ဖယားတော့ခွဲချစိတ်ချဖြစ်နိုင်လားမဖြစ်နိုင်လားအမေသူ့မှာအဖေရှိလားဖယားကမွေးတာလေအမေတော့သူအပွားဆက်တော့သူသိတာမဟုတ်မှတ်ပုံတင်နေမှာ40လောက်မင်းမသိလို့လာဝကောက်နှစ်နာမည်ပဲရေးလိုက်တဲ့အဖွားယောက်ျားဘယ်လိုသိမလဲငါတို့ဘာမှသိတာမဟုတ်ဘူးဒီလောက်နဲ့နေတဲ့ဖရာကြောင့်ခင်ဗျအဆဆုံးသိမလားပြောသိမလားဘယ်သိတယ်ကလာတယောက်အသေးစိတ်သိမှယုံတယ်နေအသေးစိတ်သိအောင်နေနွားเจ้าတောင်သိလားလို့
noa môi là nên noa cho nó nên tê gì là tê đấy đó rồi nên mình nên noa ba sa lên nhét ba dòng này xây dòng nốt nhất đó ba dòng thôi là phiêu dòng xây dòng sao bị phiêu dòng dòng qua là bên mặt dòng xin sa rồi thế rồi xây dòng thoát đó phiêu dòng lúc dòng xiêm bị đấy ba mê này ta bỏ bao bị tiền qua mũi cái này nó noa này chỉ là noa cho cầu tì là bé tì mà lẽ ta bỏ bao tiền này cha mà anh noa nó tao mày rồi áp giá đi tì toa mày ta bỏ bao bộ yếm chịu ashi để mà là tao lại ashi toa mày thiết thiết xin sa ta bỏ bao tiền này mà tao mày rồi nên bữa tao vào rồi hậu là ê aku kalau này mi lên này này lại belum lên lấy lao mẹ tao bảo bao nên đi cho mà sát đâu mày rồi nên bây giờ tao bảo bao lấy xe mi mà cho nên đá lại đi đi qua mày thay cho thì nó có bắt đầu nó tam bố xí để cháu mẹ thì nó trả ra mồ cho nó có sẽ thế mà Giêsu yêu nè cho nó bê ở để đi chơi sao yêu nè chỉ mà tí là tâm yêu lấy lại tí là ha tao lóc ở xia công vào là xe mi sang anh nên là xe trả đi tí là yết vào đây không xí bây giờ này cái tháp bị bây giờ Bible câu tuổi đó mà làm mình đã gặp cho nó biết rồi là to bà rồi tao lóc này mà pi này là mà pi này xí sao chứ đi chơi sao đó rồi đi chơi sao không nhau tí là đi nó qua đó không nhau tí là tí đây nó thì ăn kẹt không nhau tí đây nó không nhau nó có bắt đầu trả bộ khuyên yêu pi là pi ra đây nó ta nhớ được xây cho mà người dễ cho mà ngama mà tí là lúc vô lúc bây giờ thầy không nhau khuyên yêu pi này trả khai này tí khai này ngam tí lô bà lúc vô lúc lâu mà miao phía cái alo khuyên yêu pi này cái đó đi này là để mi ba gì cũng mong mà tí cho xin sao tí gì gì cháu mẹ chỉ nó đút tiêu này tiêu tôi đã mà vu ai mi chỉ mà tôi đã nhai nãy ngang cho biết tôi ra để khám đi nó thu sang này bà mà pi mà lấy cho nó ní đấy nó đâu không biết nhỉ video khuyên phun nó đâu ngã ta cho nó lấy nó đâu ngã ta chán không biết lúc chán thì chán nó ngắt tiêu chứ mi sân nô bị thay chi à mi tiệt vào luôn mi sân nô bị mà khơi thế bị gì đó lúc nhai ấy đi nhà đông lúc tây là mà em mà say cái đi vào đi mà thòng tháo được nhai à thế mà lúc đi sụp bị chi đi ra video phốt đó là rồi cho nó nát thòng ngắt tàn thiệt hàng ngắt tiêu họ được khơi thiệt thì cha sĩ đang ngắt đập mà họ lấy sĩ đang rồi chép mà họ được khơi trôi xì dầu ấy những cái gì khác làm biểu bu cho nó này cho tala mà cho nó lấy ấy mà ngay lâu này đi tala mà ngay lâu này ngay cả lấy cho nó ô ấp gì này bà đi sau toa là nề đấy thì ở trong mặt thì họ bị ấy mà khali này về toa đấy alo tôi cho nó tây mà tôi và akha đặc gari phải cả rồi cô hắn này cuốn này tôi là tôi ấy nào phải toa mà về ấy nào phải alo nhiệt thoa mà tôi là lý sợ cho nó tala mà ngay lâu về xí đấy ở đây là tên đang toa bà toa sợ ấy mà ra đấy ấy nếu mà về khali này rồi ấy ấp gì ấp thoa rồi miền nào toa tên bà nhà alo mà về tôi là vô chứ cho nó nát thôi ngao sao vậy cho nó lấy tiền thoát gom như nào thì để bà thoát gom tôi là thoát đó tôi cho nó chi và aku bây TV ăn được đủ rồi tôi chi đấy chi cho nó lấy tôi chi tôi lấy mua này thế là đủ lắm rồi tôi bảo là chi cho như này vậy TV cho mỗi người sai tiền thoát gom ấy mà lâu để khali mà lưu tôi làm gì
era re sia santua hola sia santura ai ma lo de primaဟုတ်တယ်တဲ့ပမာနေလေဒီရလေတဲ့အိုးအဲ့ဒါလေ9နှစ်လောက်ရှိပြီအဲ့မှာနေတာဘာလို့ဒီရလေတဲ့အိုးဟုတ်လားသူနိုင်ငံသားတွေပါဒီတွာလာတယ်အချွေလုံးတွားတယ်တဲ့ဂျပန်တော့လာတွားတယ်လေတဲ့ဂျပန်လည်းတွားတာပေါ့တဲ့အိုးအဲ့ဒါကြောင့်ဟုတ်ပြီအဲ့ဒီခွေကဂျပန်ကအမျိုးကသူ့စီပို့လိုက်ဂျပန်နေပြီးသူ့မိသားစုတွေကတယောက်ကဂျပန်မှာရှိလို့ခွေပို့လိုက်တာအဲ့ဒါကြည့်ကြဂျပန်ကဒါလည်းပို့တယ်မလားဒါနဲ့ခွေနဲ့တွဲပို့လိုက်အဲ့တော့အမျိုးတွေအားလုံးကိုပြီးလာကြည့်ကြဟေးဂျပန်တပီပို့လိုက်တဲ့ခွေအမှစိုက်ကလေးနဲ့လာထိုင်ကြည့်နားထောင်ကြည့်နီးနီးလေးကြိုက်ရခေါ်လိုက် original အတန်နဲ့ထွက်ဘာမီးစက်မှနိုးစရာမလိုဘာစီလဲကုန်မလား TV မကောင်းဖရက်လာအောင်ပဲမဘာဖရက်မပလာဘူးအဲ့နီးချစ်တမကြည့်တော့တရားကသူတို့ဘလောက်ချစ်နီးနီးလေးမရဘူးမလားအဝေးကြီးကပတ်ပြီးပို့ရတယ်နှုတ်ကပတ်တော့ကြည်စားကျွန်တော်စဉ်းစားတယ်နီးနီးလေးနော်နှုတ်ကပတ်တော့ဘေးနာကတ်ထားတာမရဘူးမရတော့ဘုရားကဒီတရားဟောချက်ကိုဂျပန်ပို့ရတယ်ဂျပန်နေမှာတစ်ခါပြန်တပတ်လေပြီးပို့ရတယ်ကြည်အဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမတရက်ကြိုက်ကျွန်တော်မသိလို့ပါလို့ပြောလို့မရဘူးအဲ့ဒါတဲအရေးကြီးတယ်ဒါကြောင့်ခရိယန်ဖြစ်ဟုတ်လားဘာလိုမျိုးဖြစ်ဘာဘာသာဖြစ်နှုတ်ကပတ်တော်နဲ့ပတ်သက်လာရင်တကယ်ဝန်ခံဖို့အရေးကြီးတယ်သင်စန့်ကျင်ရင်လည်းတရက်ကြဘုရားသခင်သင်ကိုစကားပြောမှာပဲအဲ့တမလွန်ကြရင်သင်ရွေးချယ်ခွင့်မရှိတော့ကဲကျဲစာနဲ့ပတ်သက်ပြီးကြည့်အောင်တိယောနှစ်18ကိုဖတ်တိယောနှစ်18တွေ့လားတိယောနှစ်18ပြီးတော့ရန်သူဒီဟူသောအန်တီခရစ်ပေါ်လာကြောင်းဒီလိုကြားရသည်ဟုတ်ပြီအားလုံးညီတဲ့အတွက်ကျေးဇူးတင်တယ်ယခုကာလဒီနောက်ဆုံးသောကာလဖြစ်ဤမှတ်တာ၃ချက်ဒီကာလဘာကာလကဲနံပါတ်1အဲ့ဒါမှနောက်ဆုံးသောကာလဒါဆိုရင်မကြမီကဘာကြီးအဆုံးသတ်တော့မလားဆုံးသတ်တော့မလားနောက်ဆုံးသောကာလတော့ကျေးဇူးတော်ပဲငါတို့ရှိနေသေးတာနောက်ဆုံးသောကာလရောက်ပြီပြောပြီဓမ္မနံပါတ်1တစ်ချက်ဒီကာလမှာဘာပေါ်လာမလဲအန်တီခရစ်အများရှိကြ၏ကြည့်အဲ့ဒီရှိမှာပါလေအန်တီခရစ်ပေါ်လာကြောင်းနောက်မှာအန်တီခရစ်အများရှိကြ၏ယခုကာလနောက်ဆုံးသောကာလ၃ချက်ဒါဆိုမှတ်ထားမယ်အန်တီခရစ်အင်္ဂလိပ်ကျမ်းစာမှာကြည့်ဒါက singular နဲ့ရေးတယ်အဓိပ္ပာယ်ကအန်တီခရစ်တယောက်ပဲဒါ singular အန်တီခရစ်တယောက်နောက်တစ်ခုကအန်တီခရစ်အများဒါနောက်တစ်ခုနှစ်ခုတွေ့လားဒီမှာနှစ်ခုနော်အန်တီခရစ်နဲ့အန်တီခရစ်အများအန်တီခရစ်ဆိုရင်မှတ်ထားနိုင်ငံရေးကောင်းဆောင်ဘာကောင်းဆောင်လဲနိုင်ငံရေးနဲ့ပတ်သက်ဖယားနဲ့စန့်ကျင်တဲ့နိုင်ငံရေးကောင်းဆောင်ပေါ်လာမယ်အန်တီခရစ်အများဆိုတာအငယ်ကောင်တွေပေါ့နိုင်ငံရေးကောင်းဆောင်အငယ်ကောင်တွေပေါ့အငယ်တွေအများကြီးရှိမယ်အဲ့အပေါ်မှာအားလုံးနိုင်ငံရေးတစ်တော်ခေါင်းဆောင်တွေအားလုံးပေါ်မှာအန်တီခရစ်အကြီးတယောက်ကပြန်ချုပ်လိုက်
ဒါကြောင့်ဒါကို singular နဲ့ရေးတယ်ဒါကို plural နဲ့ရေးတယ်အင်္ဂလိပ်ချမ်းစာနှစ်ခု antichrist လို့ပြောရင်မှတ်တာနိုင်ငံရေးကောင်းဆောင်ဒါဆိုတရက်ကြကဘာကြီးမှာဖျားနဲ့စန့်ကျင်တဲ့နိုင်ငံရေးသမားတွေပေါ်လာမလားပေါ်လာမယ်အဲ့ဒါနံပါတ်1သိရမယ်ကဲနံပါတ်2မဿဲ24:17မဿဲ24:17ကိုဖတ်မဿဲ24:17ဘာတွေ့ရလဲဘာလဲမိစ္ဆာပရောဖက်အများတို့သည်ပေါ်လာ၍လူအများတို့ကိုပဲဘာဖြစ်လဲလှည့်ပြားကြလိမ့်မည်ကဲကြည့်မိစ္ဆာပရောဖက်ဒီပေါ်လာမိစ္ဆာပရောဖက်ဆိုတာဘာသာရေးရလားမှတ်ထားမယ်နော်မိစ္ဆာပရောဖက်ကဘယ်ရလာမလဲဘာသာရေးကောင်းဆောင်အန်တီခရစ်ဆိုတာနိုင်ငံရေးကောင်းဆောင်သူတို့နှစ်ယောက်ကတဲ့မလားရဖြစ်မလားဘာလဲသူတို့နှစ်ယောက်ပေါင်းသွားမယ်နိုင်ငံရေးကောင်းဆောင်နဲ့ဘာသာရေးကောင်းဆောင်တရက်ကြပေါင်းသွားလိမ့်အဲ့ဒါသူတို့နှစ်ဖွဲ့ပေါင်းသွားမယ်ပေါင်းပြီးမှသူတို့နှစ်ဖွဲ့ပေါင်းပြီးနောက်ဆုံးကြမှာသူတို့ငရဲချပလိုက်နောက်ဆုံးမှချမှာအဲ့ဒါဗျာဒိတ်19:20မှာငရဲချမှာအဲ့ဒါမဖတ်တော့ထားလိုက်ကြည့်နော်ဒါဆိုရင်မိစ္ဆာပရောဖက်ဘယ်ရလာမလဲဘာသာရေးရဲ့လောကလာဘာသာရေးကောင်းဆောင်တွေဟာနောက်ဆုံးတော့ဖယားနဲ့ဆန့်ကျင်တဲ့အလုပ်ကို तू ကစီးနဲ့စနစ်နဲ့ဥပဒေနဲ့လုပ်သွားလိုက်ထုတ်လို့လောက်တော့အခုစပြီးပေါ်နေပြီအခုကျွန်တော်သင်နဲ့ပါလာလိမ့်မယ်မြင်အောင်ကြည့်ဘာလို့လဲဆိုတာကိုယ့်ဖေကိုပြန်မြင်မိဒုက္ခသိချကြည့်သူကအန်တီခရစ်ကတော့ဗာလဲနိုင်ငံရေးကဲအဲ့ဒါဘာသာရေးနဲ့နိုင်ငံရေးအဲ့ဒါကနှစ်ခုတစ်ခုစီသွားမယ်တစ်ခုစီကဲစီးပွားရေးဘက်လက်ဗျာဒိတ်73ဗျာဒိတ်78ကိုဖတ်ဗျာဒိတ်73တွေ့လား78တခုပဲဖတ်လိုက်ယာနာယာရှိဟုတ်ပြီနောက်ကြရင်ဘာပေါ်လာမလဲ660ကျော်63လုံးဘာပေါ်လာမလဲ63လုံးပေါ်လာ63လုံးပေါ်လာပြီးသူ့ကိုညာဘက်လက်၌ဖြစ်စေပြီးတော့ဗာလဲနဖူး၌ဖြစ်စေအဲ့ဒါအပိုက်ငယ်16မှာပါတယ်မဖတ်တော့မှတ်တာအငယ်16မှာ63လုံးကိုညာဘက်လက်မှာဖြစ်ဖြစ်နဖူးမှာဖြစ်ဖြစ်ရိုက်ရအဲ့လူတွေပဲစီးပွားရေးလုပ်လို့ရမယ်63လုံးမရိုက်တဲ့လူတွေစီးပွားရေးလုပ်ဖို့မလွယ်ဘူးအများကြီးခက်ခဲကြုံတယ်ပြောပြီးပြီဟုတ်လားအဲ့ဒီခေတ်တုန်းကအုံနောက်နဲ့စဉ်းစားကြည့်63လုံးရိုက်တဲ့လူပဲစီးပွားရေးလုပ်လို့ရမယ်ဆိုအဲ့ဒီကျန်းစာရေးတဲ့ခေတ်တုန်းကလူတွေဖိုက်နားလဲမလားဘာလဲ63လုံး666ဘာလဲသိ63လုံးကိုသူ့ရဲ့မူလကျမ်းစာမှာဘယ်လိုခေါ်လဲဆိုလို့ရှိရင်တော့63လုံးရဲ့အဓိပ္ပာယ်ဓမ္မမရေးပေးတော့ကဲအဲ့မှာထိုးပေးလိုက်နံပါတ်15ကိုထိုးပေး63လုံးရဲ့အဓိပ္ပာယ်ဘာလဲဆိုတာကြည့်နံပါတ်15 63လုံးကိုဂရိစကားလုံးနဲ့ဘယ်လိုရေးလဲဆိုလို့ရှိရင်အမှချီစီစင်မာဆိုတာသူအဲ့လိုပေါင်းတယ်ဓမ္မ CHIXISTIGMA အဲ့ဒါကြည့်စလုံးပေါင်းထွက်လာလိမ့်ကြည့်ချက်ဟုတ်ကဲအဲ့ဒါ63လုံးကိုဒါကတော့ဒါအင်္ဂလိပ်လိုရေးတာ
နော်ခဏနေသူ့မူလကျမ်းရဲ့အတိတ်ပဲထွက်လာတယ်6သုံးလုံးရဲ့အတိတ်ပဲအဲ့မှာစလုံးပေါက်ပြီးသွားရင် pause လုပ်ပြီကဲအဲ့ဒါဘာလဲဆိုသူ့ရဲ့ဂရိစကလုံးရဲ့အတိတ်ပဲ6သုံးလုံးကအဲ့လိုပေါင်းတယ်အဲ့စကလုံးရဲ့အတိတ်ပဲကဘာလဲဆိုတော့ဂရိစကလုံးမှာအဲ့ဒါပိုင်ရှင်ရှိတယ်တဲ့ဘာသာနော်6သုံးလုံးရဲ့အတိတ်ပဲကဘာလဲပိုင်ရှင်ရှိတယ်တဲ့ဒါဆို6သုံးလုံးတစ်ရိုက်လိုက်တာနဲ့နေလက်ခံလိုက်တာနဲ့အတိတ်ပဲကနိကိုနီကိုမပိုင်တော့ကိုမဘာသူရှိသွားပြီလေအဲ့ဒီအဖွဲကပိုင်သွားပြီ play လို့အဲ့အဖွဲကပိုင်သွားပြီသင်ပဲသွားဘယ်လာဘယ်ရောက်တင့်ကိုပိုင်သွားပြီအဲ့အဖွဲကပိုင်ရှိသွားပြီအားလုံးသူသိတယ်သင်နဲ့ပတ်သက်တဲ့အဆအရာအကုန်သူသိသွားပြီကြည့်အဲ့ဒါကအဲ့ဒီ dictionary အမှကြည့် PES ဆိုတဲ့ Greek dictionary မှာအဲ့ဒီအတိတ်တွေကိုရေးထားတယ်ပိုင်ရှိတယ်အဲ့ဒါ6သုံးလုံးရဲ့အတိတ်ပဲဒါပဲဒါဆိုတရက်ကြရင်လက်မှာရိုက်မလားလက်နဲ့နှစ်ဖူးမှာဟုတ်လားအဲ့ဒါရိုက်အဲ့ဒါမရိုက်တဲ့လူစီးပွားရေးလုပ်လို့မရတော့ကျွန်တော်ဆွီဒင်ရောက်ပြီးကြတဲ့2နှစ်လောက်လာမသိနော်ဆွီဒင်မှာဆိုခမရတို့လည်းမေးကြည့်ပေါ့အဲ့ဒီကြောင့်တဲ့ဆွီဒင်လူတွေကတူပြောကြဒီမှာတင်နေအောက်မှာပြောကြကျွန်တော်ဆင်းလာတော့ဆရာတွေငါတို့နိုင်ငံမှာရှိပြီလေတဲ့6သုံးလုံးနဲ့ဈေးဝယ်စားတဲ့စိုက်ကြီးရှိပြီတဲ့လိုက်လာတယ်လိုက်မယ်တွက်ကြည့်လိုက်တော့ကျွန်တော်က property ဖြော်ရတော့ကျွန်တော်မိမတင်မိုတီလာဖြော်ရတာတော့ပတ်စံရှင်းတော့ကျွန်တော်တို့ခေါ်သွားတဲ့လူကသူ့ရဲ့ visa ကတ်နဲ့ရှင်းပေးတယ်သူများတွေကြည့်တော့သူများတွေက visa ကတ်နဲ့မရှင်းဘူးသူရဲ့လက်မှာလေအဲ့ဒီ6သုံးလုံးထည့်ထားတယ်တေးလေးနေမှာပေါ့ဓမ္မထည့်ထားတယ်သူတို့ဒီလို TV ဒီ monitor ရှိတယ်သူတို့ menu ကအဲ့လို monitor နဲ့ပဲလေအဲ့မှာပဲကြည့်လိုက်ဘာစားမယ်ဘာတောက်မယ်စားကျင်တဲ့ဟာကို touch လုပ်လိုက်ပြီးမှအဲ့ဒီပေါ်မှာကင်မရာလိုပတ်ဆက်ရှင်းတဲ့ဟာလေးဖတ်တဲ့ဟာလေးကင်မရာလိုရှိတယ်ဒီဖုန်းကကင်မရာပုံစံမျိုးလေးအဲ့ဒီနားမှာသူတို့ရဲ့လက်ကိုတွားလှုပ်လိုက်ထပ်ကြတဲ့လူအားလုံးအမှရှင်းပြီးသွားပြီပေကိုမှားတဲ့ပစ္စည်းရောက်လာယူပြီးစပွဲမှာသွားထိုင်စားတယ်ကျွန်တော်ခေါ်သွားတဲ့လူကဒါမရှိဘူးဒါမရှိတော့ကတ်နဲ့သွားရှင်းတယ်ဆက်ရှိရတိတ်ကြိုက်ဘူးကတ်နဲ့ရှင်းတာလှုပ်ရှုပ်ခါရဲဒါမရှိဘူးလားရှူရှိတယ်ရော့ကတ်ဆွဲကတ်ထုတ်ဆွဲကတ်တော့ तू တိတ်မကြိုက်ဘူးဆိုငါပတ်စံနဲ့ပေးမယ်ဆိုရင်ပိုဆိုးမှာ तू စိတ်ဆိုးမှာသူတို့ကလာမရှုံးတဲ့ပတ်စံတွေကတ်တယ်ဒီမှာကွက်ကိုဒီမှာထည့်ထားပါလားအဲ့ဒါလည်းပဲရှင်းပေါ့ပြီးရောဆွေဒင်မှာပြီးခဲ့တဲ့2နှစ်ကျော်ကတော့ကျွန်တော်ရောက်တော့ဒါနဲ့တော့မဝေးဘူးနီးလေးပဲခါလေးသွားတောက်အဲ့မှာကြည့်ဒါဆိုကျန်းစာပြောတယ်6သုံးလုံးညာဘက်လက်မှာဒါမို့နှစ်ဖူးမှာပြောလားပြောတဲ့အတိုင်းပေါ်ပြီလားပေါ်လားပေါ်ပြီအဲ့ဒီနှစ်ဖူးမှာဆိုတဲ့အဓိပ္ပာယ်ကိုခဏနေပြန်ပြနှစ်ဖူးအဓိပ္ပာယ်ကဒီနှစ်ဖူးပြောတာမို့သူ့အဓိပ္ပာယ်ရှိဒါဆို6သုံးလုံးမလုပ်ရမလားလက်မခံရင်မရတော့ဆိုအဲ့ဒီ6သုံးလုံးဒီလက်မှာမလာခင်သူကဘယ်ကနေအခြေခံလဲအဲ့ဒီ visa ကတ်တို့ဘာလို့ကနေအခြေခံသွားလဲတစ်စစ် visa ကတ်ကတော့6သုံးလုံးမဟုတ်သေးဘူးဒါပေမဲ့အဲ့ဒီကနေတစ်စစ်တက်သွားတာလေလေးလိုက်နဲ့အပေါ်ရောက်သွားတာဟုတ်လားအဲ့တော့ရေရှည်မှာဒါကိုလက်မခံရင်ခမားဘလို့အယောင်းဝယ်လုပ်ဘလို့ခမားစီးပွားရေးလုပ်ခမားကုမ္ပဏီမှာဘလို့လုပ်ကဲကြည့်ဆိုင်မှာဈေးဝယ်ပုံနံပါတ်2ကိုကြည့်လိုက်နံပါတ်2ကြည့်နော်ဒါအယောင်းဝယ်လုပ်ဟုတ်လားအဲ့ဒီ6သုံးလုံးကတ်မရှိဘဲနဲ့တော့ sorry အဲ့ဒီ visa ကတ်မရှိဘဲနဲ့တော့လုပ်လို့မရဘူးဟောမှာဈေးရောက်မယ်
zewe me so yin era ma ho bu tin no number 2 ကြည့်လိုက်တော့နံပါတ်3ဖြစ်တယ်နောက်တစ်ခုကအဲ့ဒီကတ်မရှိခင်ဗျားပါလို့မရဘူးလေတလားအကျွေးဝယ်လို့မရဘူး credit ကတ်မရှိဟုတ်လားဒီမှာ credit ကတ်တုံးလားဒီနိုင်ငံမှာလေဒါဆိုအကျွေးဝယ်လို့ရလားရတယ်ဒါဆိုခင်ဗျား credit ကတ်မတုံးဘူးဆိုရင်ဘယ်လိုကျွေးဝယ်မလဲမရတော့ဘူးလေဟုတ်လားဒါဆို credit ကတ်ရှိမှလဲကွာအကျွေးဝယ်လို့ရလားဒါမရှိဈေးရောက်ဈေးဝယ်လို့ကိုခတ်သွားပြီအဲ့ဒီကနေတဖြည်းဖြည်းဘယ်ကိုရောက်လာမလဲ6တုံးလုံးအခုအဲ့ဒီ credit က6တုံးလုံးတော့မဟုတ်သေးဘူးဟုတ်လားမဟုတ်လားကြည့်တဖြည်းဖြည်းချီတက်လာမယ်နော်ဈေးရောက်ဈေးဝယ်အဲ့ဒီကနေအကျွေးအဲ့ဒီကနေပုံနံပါတ်4ကိုနှိပ်အဲ့ဒီကနေဘာဖြစ်လာမလို့ပတ်ဆက်ထုတ်တာကဲပတ်ဆက်စာရွက်ထုတ်မယ်ဆိုရင်အဲ့ဒီကတ်မရှိထုတ်လို့မရဘူးလေဒါခင်ဗျားတို့စပယ်ရှိမှာပဲအဲ့ဒီကတ်နဲ့ငွေထုတ်လို့ရလားမရဘူးလားရတယ်မှာဓာတ်စီထည့်မယ်အမကြည့်ဓာတ်စီထည့်မယ်ဆိုရင်ခင်ဗျား cash နဲ့ပဲထည့်မယ်ဆိုဓာတ်စီဆိုင်မှာလူမမရှိတာခဏပတ်စံဘယ်လောက်ရှိလေငါတို့ကတော့6သုံးလုံးကိုကြောက်လို့ဟေးအခုကလေးက Visa ကတ် Master ကတ် Credit ကတ်တခုမှမလုပ်ဘူးဆိုရင်အခုခင်ဗျားကားမောင်းသွားရင်လည်းဓာတ်စီဆိုင်ရောက်ဓာတ်စီဘယ်လိုထည့်မလဲဟုတ်လားဒါဆိုခင်ဗျားမလုပ်ချင်ရင်လေမလုပ်လို့မရောက်မလုပ်ရင်ခမရတော့ရမယ်ဒါပေမဲ့ခမတော်တော့ခတ်သွားလိမ့်မယ်လမ်းသွားရင်ဓာတ်စီတဲ့ကိုခတ်မယ်ဟုတ်လားတယောက်နဲ့တယောက်ပတ်စံကိစ္စဖြေရှင်းခတ်တော့မယ်ဟုတ်လားတော့ပေါ့လားအုတ်ကတ်နဲ့ခမပေးထားရင်ဟိုတယောက်ကညင်းမယ်ငါ့ကိုမပေးရသေးဘူးဆိုရင်ဘန်ခေါ်လိုက်ဘန်မှာပြန် record ပြန်ကြည့်ခမပေးတယ်ဆိုတာအထောက်ထားရှိတယ်သူတို့ cash နဲ့ပဲပေးတယ်ဆိုအထောက်ထားမရှိဘူးလေဒါဆို cash နဲ့ဒီ Visa ကတ်ကင်တာဘယ်ပိုကောင်းလဲ Visa ကတ်ပေါ့ဒါအထောက်ထားရှိသွားတယ်ဟုတ်လားမဟုတ်လားဆိုတရက်ကြာရင်အဲ့ဒီ Visa ကတ်တွေကမသုံးရင်အယောင်းဝယ်လို့ခတ်မယ်ဆိုတဲ့စကားမှန်လားမှန်တယ်ကဲခင်ဗျားအလုပ်သွားလုပ်မယ်အလုပ်ကမေးမယ်ခင်ဗျာ Visa ကတ်ရှိလားမရှိဘူး Master ကတ်မရှိဘူး Credit ကတ်မရှိဘူးဒါဆိုခင်ဗျားကိုလက်ကသူဘယ်လိုပေးမလဲအဲ့တော့ခင်ဗျားအတွက်အဲ့ကုမ္ပဏီတွေမှာအလုပ်လျှောက်တဲ့အခါမှာခင်ဗျားအဲ့ဒီကတ်မရှိတော့ကြောင့်ခင်ဗျားအတွက်လွယ်လားခတ်လားခတ်တော့မှာဟုတ်လားမဟုတ်လားခက်ခဲလာတော့မယ်လေကဲနောက်တစ်ခုကြည့်အဲ့ဒီမှာလူအဖွဲ့စည်းတွေကလည်းပတ်ဆက်မသုံးတော့နောက်ပိုင်းကျရင်လူအဖွဲ့စည်းတွေကလည်းပတ်ဆက်မသုံးတော့ဘူးအားလုံးကအဲ့ဒီကတ်ပဲသုံးတော့မယ်အဲ့ပတ်ဆက်မသုံးတဲ့အတွက်ကြောင့်ခင်ဗျားသူတို့နဲ့ဆက်ဆံမယ်အယောင်းဝယ်လုပ်မယ်ဆိုခင်ဗျားကပတ်ဆက်ပဲသုံးမယ်ဆိုသူတို့ကခင်ဗျားနဲ့အယောင်းဝယ်လုပ်ဖို့ဆိုတာအဲ့တော့ခင်ဗျားအလိုလူအဖွဲ့စည်းရဲ့အပြင်ခင်ဗျားရောက်သွားလိမ့်ခင်ဗျားအဖွဲ့တစ်ဖွဲ့ခင်ဗျားတို့ပြန်လုပ်ရင်လုပ်ပဲမဟုတ်ရင်တော့ခင်ဗျားခတ်သွားပြီလေခင်ဗျားဘယ်လိုအဲ့ဒီလူတွေနဲ့ခင်ဗျားဆက်ဆံမလဲဟုတ်လားမဟုတ်လားအလိုအဲ့ဒီလူအဖွဲ့စည်းရဲ့အပြင်ကိုဘာဖြစ်လဲရောက်သွားမှာဒါဆိုရင်အဲ့ဒီကတ်လုံးမယ်ဆိုပြန်တော့လေအဲ့ဒီကတ်ကအားလုံးဘာလုပ်လိုက်မှာလဲထိတ်ချုပ်လိုက်မှာထိတ်ချုပ်လိုက်တော့မှာလေကဲဒါဆိုဘယ်လိုလုပ်မလဲဒါစစ်စားကြည့်အဲ့ဒီကတ်လုံးမလုံးတော့အခုအားလုံးတော်များများထိတ်ချုပ်ပြီးသွားပြီဘာလို့လဲသိလားဖုန်းဝယ်လိုက်တယ်ဖုန်းမှာ password နှိပ်တယ်မနှိပ်ချင်လက်ပွေနှိပ်တယ်လက်ပွေနှိပ်လိုက်တယ်အဲ့လက်ပွေက Google မှာပါသွားပြီအားလုံးရဲ့လက်ပွေသိသွားပြီအခုမှခမများမလုံလဲမရတော့ဘူးအဲ့လက်ပွေအကုန်သိသွားပြီအားလုံးခမများကျွန်တော်တို့အားလုံးချုပ်လိုက်ပြီကဘာတကဘာလုံးလူကလက်ပွေတူတဲ့လူ2ယောက်မှမရှိတာဆိုတော့ကြည့်တိုးတက်ပါတယ်ဆိုတဲ့ຢာအားလုံးဟာလူအားလုံးကိုချုပ်လိုက်တာပဲဟုတ်လားသူခင်ဗျာလက်ပွေလေးငါတို့တင်တာကတော့ဗမာပြည်မှာဆိုရင်အဖေမအားဘူးပါလဲထိုးနေတဲ့မှာမတ်ပုတ်တရားလာယူဆိုတော့လက်ပွေ2ယောက်သားမင်းသွားနှိပ်လိုက်တယ်အဖေမတ်ပုတ်တွေကိုသားနှိပ်ပြီးယူလာလိုက်တယ်ပြီးတော့ဒါပေမဲ့ငါတို့ကအဲ့လောက်ရေးကြည့်မသိလားသိဘူးမသိဘူးတကယ်တော့လက်ပွေကအရေးကြီးလားကချစ်ကျွန်တော်တို့ကဒီကတ်ကိုကြည့်နေတယ်
6တောင်းလုံးကိုကြည့်နေတယ်တကယ်တော့အဲ့ဒါမရှိရင်တော့မှဖုန်းတွေနဲ့လက်ွေလုတ်ပြီးသွားပြီတချို့တွေက iPhone တို့ဘာလို့လက်ပွေနဲ့ဖွင့်ဆိုနှိမ့်လိုက်အဲ့ဒါပါသွားပြီလေအပေါ်ဘာမှလုပ်လို့မရတော့ဟုတ်လားမဟုတ်လားဒါဆိုကျွန်တော်တို့စီးပွားရေးတွေအားလုံးကိုချုပ်ကင်ပလိုက်မယ်ထိတ်ချုပ်ပလိုက်မယ်ဆိုတာမှန်လား6သုံးလုံးမလုပ်ဘဲနဲ့စီးပွားရေးလုပ်ဖို့မလွယ်တော့ကျွန်တော်က North Carolina ပြည်နယ်မှာအမေရိကမှာ North Carolina ပြည်နယ်မှာကျွန်တော်ဈေးသွားဝယ်ကျွန်တော်ပမာပြီးပြန်တော့မယ်ဆိုရှောက်ဝယ်တာကျွန်တော်ဝယ်ကျွန်တော်ကြိုက်မကြိုက်မကြည့်ကျွန်တော်အကုန်ရှောက်ဝယ်ဖက်ဈေးပေါ်တယ်ထက်ဘာအာစီဈေးပေါ်ထက်ကုန်ရှောက်ထက်ကြီးငယ်ငယ်ထက်ဈေးချပြီးဆိုရှောက်ထက်ဘာကျွန်တော်စီမှာအများကြီးရှိတယ်တောက်မဲ့လူဘာပူစရာမလိုထီးတွေဖက်တွေမလို့ထက်ကီလိုဘယ်လောက်ရလဲရတော့အပြစ်ထည့်ပြီးဘာကျွန်တော်စီမှာအများကြီးရှိတယ်လေတင်းတော့မှာနော်မတော်တဲ့ size ဆိုတာမရှိဘူးအားလုံးတော်တယ်တင်းသေးလေးဆိုတင်းသေးရှိတယ်အကြီးရှိတယ်ဒါပဲအကုန်ရှိပြီးသားအဲ့တော့ဈေးဝယ်တော့အများကြီးပဲတွန်းလဲနဲ့အဲ့စိုက်မနေ့ပြန်တော့တန်းစီကြာလိုက်တော့ကောအတန်းလည်းရှိခဏနေတော့ဂျားတွေကတယောက်ဖြတ်လာကျွန်တော်ရှေ့မှာဖြတ်ကျွန်တော်မြင်ဘာဖြစ်လို့ဖြတ်ကျွန်တော်ပတ်စံရှင်ကိုပတ်စံကင်ထားပြီထုတ်ထားပြီကျွန်တော်ရှေ့ကိုဖြတ်ဘာဖြစ်လို့လဲကျွန်တော်မှာတဲ့ visa card မရှိဘူးသူမေးတဲ့ visa card ရှိတာမရှိ master card မရှိအဲ့မှာရေးထားတယ်ပတ်စံနဲ့ရှင်း cash နဲ့ရှင်းတဲ့လူနောက်ဆုတ်ပေးပါ visa card တမှာ master card တမှာဦးစားပေးဒီလိုစာရွက်ပတ်စံနဲ့ရှင်းတဲ့လူကိုဦးစားမပေးဘူးဟာအဲ့တော့ကျွန်တော်တဖြည်းဖြည်းနောက်ဆုတ်လာတဲ့တော့ဝဲရှေ့ရောက်ခဏလေး4-5ရောက်တွန်းလိုက်တာအော်နောက်ရောက်တော့အဲ့တော့စိတ်ဆိုးလာဒါလည်းပတ်စံပဲဟိုကလည်းပတ်စံပဲဘာဖြစ်သူကရှင်းပြဒီပတ်စံနဲ့နေပတ်စံနဲ့ဝယ်လေငါတို့ကနေပတ်စံအစစ်အတုတာကြည့်အောင်ပြီးနေအကျွေးအောင်နော်အပေါင်းအနှုတ်တွေမိုင်းအဲ့ဒါငါတို့ရောရမယ်နော်ပြီးနေပတ်စံကိုတမထားလို့မရဘူးစိုက်သိမ့်ပြီးငါလေဘာမှသွားထည့်ရဘလောက်ရှုံးလေအလုပ်ကတ်နေဆိုရင်အစစ်တူလည်းမလို့အကျွေလဲเสียလည်းမလို့ပတ်စံမအားเสียလည်းမလို့မားသွားရင်လည်းကွန်ပျူတာနဲ့ပဲချက်ချင်းပြန်ချိန်ပြီးတော့မှပြန်တောင်းလို့ရတယ်ပိုယူမိလည်းချက်ချင်းပြန်အမ်းပေးလို့ရတယ်ကတ်နံပါတ်နဲ့နင်းနောက်လိုက်เสียမလို့ပြီးပတ်စံဘန်သွားသွင်းเสียလည်းဘလောက်အစစ်ပြေလဲကတ်ကဒါကြောင့်သူတို့ကအမေရိကန်ဆိုရကcash မတုံးရလို့အမိတ်မပေးဘူးဒါပေမဲ့မတုံးဖို့အားပေးတယ်ဘာကြောင့်လဲစိုက်များအဲ့လိုဥပဒေထုတ်တာလေရောင်းပေးမယ်လေဒါပေမဲ့ဦးစားမပေးဘူးဒါပဲအဲ့တော့ကျွန်တော်အဲ့ခရေကကျွန်တော်စိတ်ညစ်သွားတာကွာချိန်လုံးပဲနောက်ဆုံးနေတာတခါယူရိုပလာတော့နော်ဝေးမှာကော်ဖီတောက်မယ်အမေရိကန်ဒေါ်လာပေးကော်ဖီမရဘူးလေနော်ဝေးလေစိတ်အော်စလိုမှာမရဘူးနော်ဝေးပတ်စံရှိဘူးတွားလဲတဲ့ခုမှတွားလဲရလဲပေးမပြီးလေ passport ပေးတဲ့ပတ်စံလဲ passport ကို scan ဖတ်ပြီးတော့ဟာရှက်ကြလိုက်တော့ passport ကို scan ဖတ်လဲတာကိုတွက်ပြီးမှ test ပြန်နှုတ်ပြီးမှပြန်ပေးဟိုမှာ coffee တွားတောက်ဆိုင်ရပိတ်တော့မယ်ဟာကြာလိုက်တာပြီးတော့ပြန်တော့မယ်ဆိုနော်ဝေပတ်စံဒေါ်လာတစ်ခါပြန်လဲတစ်ခါပြန်နာရော test ပြန်နှုတ်ပြန်ရော passport copy ပြန်ဖတ်ကိုပြန်ပြီးတော့မှမိတ်သူဆွဲပြန်ရောရှုပ်လိုက်တော့ကွာအဲ့တော့ကျွန်တော်ကတ်မလို့မဖြစ်တော့ကိုနိုင်ငံသွားဒီနိုင်ငံသွားဟိုနေရာကဒီပတ်စံသုံးလို့မရဘူးလေမရတော့ကျွန်တော်ကတ်ရှိမှဖြစ်တော့အဲ့ဒါနဲ့ဩစတြေးလျရောက်တော့မှမိတ်ဆွေတယောက်ကကျွန်တော်အဲ့ဒီကတ်လုတ်ပေးလိုက်ဘန်ကတ်လုတ်ပေးလိုက်ကောအခုဘယ်ရောက်အဲ့ဒီကတ်နဲ့ပဲဆွဲပဲပေးပြီးကော်ဖီတောက်ဘာတောက်တော့အဲ့ကတ်နဲ့ဆွဲလို့ရတယ်ချက်ကြည့်ပါဦးတချို့နိုင်ငံမှာနယူးဇီလန်မှာလေစိတ်မှာကျွန်တော်လက်မှတ်က short ဖြစ်သွားအဲ့နဲ့လက်မှတ်ဖြည့်ရโอเคဖြတ်မယ်ကိစ္စမရှိဘူးဖြတ်ဘယ်လောက်လဲပြောပေးမယ်ထုတ်လိုက်
ဟာမရဘူးလေအဲ့ပတ်စံငါတို့မယူဘူးလေဟမ်ဘယ်ပတ်စံယူကတ်နဲ့ပဲပေးရမယ်တဲ့ဒီ cash ကိုငါတို့လက်မခံဘူးတဲ့ Auckland လေဆိပ် New Zealand ဟာငါမကတ်မှမရှိလားမရှိပြရဘူးဟာဒုက္ခပဲအဲ့ကလေးကသိသွားပြီဒါဆိုရင်ကတ်နဲ့ဒီ cash နဲ့ဆိုရင်ကဘာမှာဘယ်ဟာပို့သုံးဝင်လဲကတ်တာပဲသုံးအဲ့တော့ကျွန်တော်မလုပ်ချင်ဘူး6သောလုံးနဲ့နီးစပ်လို့ရမလားဘယ်လိုလုပ်မလဲခတ်ပြီလေ6သောလုံးတော့မဟုတ်ဘူးဒါပေမဲ့နီးစပ်လာပြီတဖြည်းဖြည်းဟုတ်လားမဟုတ်လားဒါကြောင့်မို့လို့ကျမ်းစာကပြောတယ်တရက်ကြရင်စီးပွားရေးအားလုံးကိုတနေရာနဲ့ချုပ်လိုက်6သောလုံးအခု6သောလုံးကမပေါ်သေးဘူးလားပေါ်ပြီလားပေါ်ပြီပေါ်နေပြီလေဒါတော့ဘေးရန်ကြီးကာလမှာပေါ်မှာလားအခုကလေးရလားခုကလေးရပေါ်နေပြီကြည့်အလုံးတော့တချို့နိုင်ငံမှာစတယ်တော့ပေါ့လားဒါပေမဲ့တရားဝင်တစ်ကဘာလုံးကို63လုံးနဲ့ပဲအတီးပြုတ်လိုက်တဲ့အချိန်တော့မရောက်သေးဘူးဒါပေမဲ့စနေပြီကြည့်နော်တပြေးပြေးစလာပြီမိစ္ဆာပရောဖက်ကနောက်ဆုံးမှပေါ်မှာလားပေါ်နေပြီလားတဖြည်းဖြည်းစလာပြီတစ်ချိန်ရောက်တဲ့အခါမှာအတီးပြုတ်လိုက်တော့အန်တီခရစ်ကနောက်မှပေါ်မလားပေါ်လာပြီလားဒါကြောင့်ကျမ်းစာကိုဒီလိုမလေ့လာရဘူးတခါတည်းပြောမယ်မှတ်ထားကျမ်းစာကိုဓမ္မကြည့်ဒီကနေဒီနေ့ထိကယေရှုတော်ကာလဒီကနေဒီနေ့အထိကချီဆောင်ခြင်းဒီကနေမှဒီမှာ63လုံးဒီနေရာမှာဘေးဒဏ်ကြီးအတိအကျဆက်ရုပ်လို့အတိလုံးလို့မရသူကကိုယ်အလုံးနဲ့ကိုသွားနေ63လုံးကလည်းသူကသူလာနေမှာအခုလာနေပြီမဟုတ်လား63လုံးကအန်တီခရစ်ကရောလာနေလားလာနေလားလာနေပြီဖယားနဲ့စန့်ကျင်တဲ့အစိုးရပေါ်လာပြီလားပေါ်လာပြီလေပေါ်လာပြီကဲဖယားနဲ့စန့်ကျင်တဲ့အစိုးရကဲပြောပြဖယားနဲ့စန့်ကျင်တဲ့အစိုးရဘယ်လိုပေါ်လာတယ်လဲဆိုခရိယန်နိုင်ငံတွေပဲဖြစ်ဖြစ်ယေရှုကိုလက်မခံတဲ့လူအလုံးမရဲသွားမယ်လို့ဟောရင်တရားစွဲလေအခုခရိယန်နိုင်ငံတချို့နိုင်ငံမှာစတယ်ယေရှုတပါးတည်းပဲကယ်တယ်ဆိုတာဟာအခြားဘာသာဝင်တွေနဲ့စစ်ဖြစ်ဖို့ကြောင်းများတယ်အဲ့လိုဟောရင်ဒါကြောင့်မလို့ယေရှုကယ်တင်ရှင်ပဲဟောပါယေရှုတပါးတည်းပဲကယ်တယ်လို့မဟောရဘူးဆိုတဲ့အမိန့်စလာတယ်နိုင်ငံတချို့မှာစပြီခုတရားဝင်တကဘာလုံးမကျင်ညာသေးဘူးဒါပေမဲ့စပြီလားစလာပြီ तू ကလည်းအန်တီခရစ်လာပြီကဲမိစ္ဆာပရောဖက်ပြောတော့မယ်မိစ္ဆာပရောဖက်ဆိုတာဖယားနဲ့စัจကျင်တဲ့စကားပြောသူဟုတ်လားအခုနာမည်မပြောထားလိုက်တော့ကျွန်တော်ကမြန်မာနိုင်ငံလာတယ်ဆိုတော့ဘယ်ဟာပုံများကျွန်တော်သိမယ်ခင်ဗျားတို့ကိုယ့်ကိုစဉ်းစားပါကျန်းစာကြောင်းတချို့စီဝဲစုပ်ဖြတ်ပြီးတော့ပြောတဲ့စကားနော်ကျန်းစာကြောင်းတချို့ယေရှုကယ်တင်ရှင်ပဲဟောပါယေရှုဒါလျင်ကယ်တင်ရှင်လို့မဟောနဲ့ယေရှုဒါလျင်ကယ်တင်ရှင်ဟောရင်မင်းတို့ငါတို့အဖွဲ့ချုပ်ကနေထုတ်အဲ့ဒါအစည်းအဝေးမှာခေါ်ပြီးစုပ်ဖြတ်လိုက်လက်အောက်ကလူတွေကိုခေါ်လိုက်လက်အောက်ဖွဲ့စည်းတွေကိုခေါ်လိုက်အဲ့ဒါနဲ့ကျွန်တော်မိတ်ဆွေတချို့ကအဲ့အစည်းအဝေးသွားတယ်ဘာလို့သွားလဲဆိုသူတို့ကအဲ့ဒီအဖွဲ့အစည်းထဲမှာသူတို့က member လေ member ဆိုသူသွားတာပေါ့သွားတော့ဟိုစေပေါ်မှာထိုင်နေတဲ့အကြီးတွေကပြောပြီလေဘယ်မှာပဲတရားဟောမင်းတို့တွေယေရှုကယ်တင်ရှင်ပဲပြောယေရှုတာလင်ကယ်တင်ရှင်မပြောနဲ့တာလင်လို့ပြောလိုက်ရင်ကဘာကြီးကခုတော့စစ်ဖြစ်နေတာသူများဘာသာနဲ့ရဖြစ်မယ်အတိတ်ကသူများဘာသာအလုံးမရဲသွားမယ်အတိတ်ပဲဖြစ်သွားမယ်ဟုတ်လားဒါကြောင့်တာလင်ဖြုတ်ကိုယုံနာအရေးကြီးဟောရင်ဖြုတ်ဒါနဲ့ကျွန်တော်မိတ်ဆွေတချို့ကအဲ့ထဲမှာ member ပါတော့အစည်းအဝေးမှာထမေးရော
Mia Ure, Maruaro Homa, Palole, Chansa, Yeshu get the shim Yure, Yeshu Dali get the shim Yirade. Chazano, Yeshu Dali, put the key Nama Taba, Naruko get the Nagon Nama, Taso Takumia, Kauge out, Ludo Dre, Mabomshi, Tato Yeshu get the Shilla, Yeshu Tabare get the Shilla. Yeshu the Bare, Yeshua Nadi Lanki, Tamadia, at that now a mimapuli, a bed to Mia, Hamero Tanto, Yeshu got loye, the chak get the shit, Mashibu, Chansaga, Kachi Chansa did not go out, I don't know my way. Poor Lugidi, how Shashi, separate Yamapion, pure at night out. Takabalo Sipiani was a year, Minoja Piaki Chichimita, Alo Chitin, Alo Gere, me yo Gere, Pia Alo Chitin, Nitila, Ne Yoma Gera Mobu, yo Gere, Piaki Chichimita, Baumakabu. Nino Mahoge, Yeshu a job, Baduma Mapioge, they are a point while below them. The command will near upon his CP house. That's a ye Aticrella Mesa proper. Vale? Tua let the lamp Yila Villa Mesa let the lamp, Antia let the lamp, Chaudaloale. Taniyama, Alo, Konia, Yon, day, a lolo bottle. The Assault South Day come. Assault the whole South Day come. He let me kaine a poet the foot. The dark kaine poet the foot. But do not, Wapayan, Da Latama. I came out, why are they kaine poet, Mijo kaine poet at the foot. Longer at the Apollo have been or the Pioneer woman, Mijo. That's you will have behind that. They out we might tell you loud to do low down. Tamak Yola, go lola. Go lola. Dilla, there go hago be Piagolaido. Hola, a good amount anti criga let to the Laila needed. Payana Sajin at Suyale. Payana Sajin at Badayale. The light on it. Tata Siveno Pima Chotolowale. The light on it. Hola, the Chimatania Yo Colo Pitaro. A Kugria teacher says that. Lolo Tariga Arupelo Yamla Talo Yamla Miabu Loa Miao. Aku goba chop ye sao chop yo biro pay. Goba chop ye sao number chop pubiao. Goba chop ka naingan ye dama sa ye naingan ye dama. Tu sao ke gaba amyai lure sei wizare. Da goba chop tu ye sao ko chi. Tu ye sao ye adhika achaka gaba ji ma sit phit ta achaw yin 3 ခုပဲရှိ ကြိုက်တဲ့နိုင်ငံပြောကြိုက်တဲ့လူမျိုးပြောကြိုက်တဲ့အဖွဲ့အစည်းပြောကဘာမှာစစ်ဖြစ်တဲ့အကြောင်းရင်း 3 ချက်ပဲရှိအဲ့ဒီစာအုပ်အဲ့ဒါအခုပေါ်လာပြီတဖြည်းဖြည်းအဲ့အတိုင်းပဲကဘာကြီးဖြစ်တယ်နံပါတ် 1 တစ်ချက်စစ်ဘာကြောင့်ဖြစ်ရလဲဆိုလို့ရှိရင်တယောက်နဲ့တယောက်နိုင်ငံရေးမတူလို့နိုင်ငံမတူလို့စစ်ဖြစ်တာဒါပဲ ဟိုဘက်နိုင်ငံနဲ့ဒီဘက်နိုင်ငံစစ်ဖြစ်တယ်ဘာလို့လဲသူ့နိုင်ငံငါကြော်ငါနိုင်ငံသူကြော်ဟုတ်လားဒါရောက်စီအဲ့တော့နိုင်ငံတွေအားလုံးတနိုင်ငံနဲ့ဖြစ်သွားရင်စစ်ဖြစ်စရာဘလို့တော့နိုင်ငံအားလုံးပူပေါက်လိုက်စစ်ဖြစ်တော့နိုင်ငံမတူလို့စစ်ဖြစ်တာဒါကြောင့်နိုင်ငံအားလုံးပေါက်ရမယ်အုတ်တဖြည်းဖြည်းနိုင်ငံပေါင်းတဲ့စနစ်ကိုတဖြည်းဖြည်းမတိမတာလှုပ်လာတယ် အဲ့ဒါနိုင်ငံပေါင်းတယ်လို့မခေါ်ဘဲနဲ့ဘာပေါင်းတာလဲ passport တွေ visa တွေပေါင်းလာပြီမသိဘူးလားနဲ့နော်ရှန်ကန်
နိုင်ငံမတူပေမဲ့သူတို့ဒီဗီဇာတစ်ခုတည်းနဲ့ရှန်ကန်ဗီဇာတစ်ခုနဲ့အများကြီးသွားလို့မသိဘူးလားနဲ့ပေါင်းမိသွားပြီအာဆီယံဘယ်တော့မှမရှိခဲ့တာနော်အခုအာဆီယံနိုင်ငံတွေမြန်မာ passport တစ်ခုတည်းကထိုင်းဗီဇာမလိုပဲသွားလို့ရစင်ကာပူဗီဇာမလိုပဲသွားလို့ရခုနိုင်ငံတော်တော်များများဗီဇာမယူတော့အာဆီယံကချစ်နိုင်ငံမကောင်းသေးဘူး passport ပေါင်းလားတဖြည်းဖြည်းဘာဖြစ်လာမလဲဆိုလို့ရှိရင်ကမ္ဘာမှာတရုတ်အိန္ဒိယအဲ့ဒီမှာ passport အသစ်တစ်မျိုးပေါ်အဲ့ဒါဘာလဲဆိုလို့ရှိရင်နိုင်ငံအများကြီးကိုဗီဇာမယူဘဲနဲ့တွားလို့ရတဲ့ passport အသစ်သူတို့စပြီးလုပ်တယ် passport စလုပ်တယ်နိုင်ငံအများကြီးကိုသူတို့တွားလို့ရတယ်ဗီဇာမယူဘဲနဲ့ကမ္ဘာလုံးဆိုင်ရာ ID စကမ္ဘာလုံးဆိုင်ရာ ID အဲ့ဒါရှိရင်နိုင်ငံအများကြီးကိုတွားလို့ရတယ်ဗီဇာမလို့တရုတ်မှာစပြီးအိန္ဒိယမှာစပြီးခဏလေးပုံပြမယ်ကဲအခုပဲပြလိုက်တော့အဲ့ဒီပုံတကဘာလုံးကိုတွားလို့ရတဲ့ ID နော်ရတယ်အဲ့ဒါကြည့်ပုံနံပါတ်7ပုံနံပါတ်7ကိုကြည့်တကဘာလုံးတွားလို့ရတဲ့ ID အဲ့ဒါမှကြည့် social security စက်တော့တရုတ်နဲ့အိန္ဒိယမှာစထုတ်ပြီတရုတ်နဲ့အိန္ဒိယမှာအဲ့ဒီ passport ရှိအဲ့ဒီ ID ရှိအိန္ဒိယပေးတာတကဘာလုံးသွားလို့ရအဲ့ဒါတရုတ်ကပေးတဲ့ ID ကြည့်ဒါပေမဲ့အဲ့လို ID ရဖို့ဆိုတာအထောက်ထားတွေကိုယ့်ဘက်ကအများကြီးပြရနိုင်ငံနဲ့အများကြီးကိုသူတွားလို့ရတဲ့ ID ကိုလိုချင်ရင်သူ့အစိုးရကိုသူကအများကြီးထောက်ထားပြအတိတ်ကဘာလဲဆိုဥပမာပတ်စံပိုင်ဆိုင်မှုဘယ်လောက်ပန်းမှာထည့်ထားသူရောက်တဲ့နိုင်ငံမှာတခုခုပြင်အဲ့ပတ်စံနဲ့ပဲအစိုးရပြန်ရောမှာလေကြည့်တော့သူနဲ့ပတ်သက်တဲ့အထောက်ထားတွေအများကြီးအဲ့ဒီနိုင်ငံမှာပေးထားဒါဆိုသူကအဲ့အရေးချင်းပြည့်ရင်အဲ့ဒီ ID ပေးမယ်ကဲဒါဆိုတပြေးပြေးအဲ့ဒီလိုလူမျိုးအတွက်တကဘာလုံးကသူ့အတွက်နိုင်ငံအများကြီးကသူ့အတွက်တနိုင်ငံတည်းပဲဖြစ်နေတယ်သူ့အတွက်ကတော့တနိုင်ငံတည်းပဲလေအဲ့ဒီကတ်နဲ့ပဲသူသွားနေတာပဲသူကတ်တွေအများကြီးမလို့တော့ဘူးဟုတ်လားဒါကြောင့်မလို့ဂေါ်ဘာချော့ပြည်တဲ့အထဲမှာစစ်ဖြစ်ရတဲ့အကြောင်းဟာနိုင်ငံမတူလို့ဒါဆိုနိုင်ငံတွေအားလုံးတပြေးကြီးတစ်ခုတည်းဖြစ်လာဖို့အကြောင်းရှိလားတပြေးပြေးချီတက်လာပြီအဲ့ဒီဒုတိယတစ်ခုဘာသာမတူလို့ဖြစ်တာဘာသာမတူလို့နိုင်ငံမတူလို့ဆိုတော့အစိုးရမတူလို့ပေါ့ဒါဆိုအစိုးရတစ်ဖွဲ့တည်းကနိုင်ငံတွေအများကြီးကိုအချုပ်လိုက်အဲ့ဒီနိုင်ငံတွေစစ်ဖြစ်เสียမလို့တော့ဟုတ်လားအစိုးရတစ်ဖွဲ့တည်းဖြစ်လာမယ်နောက်ဘာသာမတူလို့ဆိုနောက်ပိုင်းမှာဘာသာဘာဖြစ်လာမလဲ one world religious တကဘာလုံးကဘာသာတစ်ခုတည်းဖြစ်လာတော့တပြေးပြေးအဲ့ဒါခြေတက်တယ်တဘာသာတည်းဖြစ်အောင်ဒါကြောင့်မလို့ကဘာမှာကြည့်ဘာသာဆုံးစွတ်တောက်ပွဲလုပ်ဘာမှပြုတ်တူပဲတဲ့ဘာသာလည်းမတူပဲနဲ့စွကြကဲစွတောက်နိဗ္ဗာန်နေစွတောက်ငါထူပေးမယ်နိဗ္ဗာန်ဘလို့ထူးလဲထူပေးမယ်နောက်ဆုံးမှာကဲနိပိတူတောင်းသူဖရာတူတောင်းနောက်ဆုံးဘလို့ထူးလဲအေးအဲ့တိုင်းငါထူပေးငါလက်ငါတောင်းမယ်ငါတို့ကအာမင်လို့ထူတယ်နော်တောင်းနောက်ဆုံးကြအားလုံးကအာမင်လို့ထူပေးရပြည့်စရာရှိတော့ဘာသာမတူပေမဲ့ပေါင်းလို့ရလားစုလို့ရလားစုနေပြီလားစုနေပြီ1960ကျော်မှာခိုင်ပေါင်းစုံစုတောက်ပွဲဆိုစတယ်ဘာသာပေါင်းစုံမဟုတ်ဘူးခိုင်ပေါင်းစုံ1960ကျော်အောင်မြင်သွားတယ်နိဗ္ဗာန်ကြောင့်ငါဟောငါဘုရားကြောင့်နေဟောနင်းနဲ့ငါချိန်ပြီးဟောမယ်ဘယ်လိုလဲ1960ကျော်မှာဘာသာပေါင်းစုံစုတောင်းအောင်မြင်သွားပြီးတဲ့နောက်1980ကျော်မှာ
sorry 1960ကျော်မှာဂိုင်းပေါင်းစုံစုတောင်းအောင်မြင်သွားတော့1980ကျော်မှာဘာသာပေါင်းစုံစုတောင်းပွဲလုပ်အဲ့ဒါလေခရီးအများကြီးရောက်သွားပြီနိုင်ငံခြားကနေစလိုက်တာအခုအဲ့ဒီဥစ္စာဗမာပြည်တော်ရောက်ပြီဘာသာပေါင်းစုံပေါင်းပြီဆရာကြီးတွေပေါင်းပြီစုတောင်းပွဲမှာပေါင်းပြီအဲ့ဒါနေမပေါင်းဆိုငြိမ်နေမပေါင်းတာရှောက်ပြောရင်နေအဲ့ဒါရိုက်ခံကဲခတ်ပြီဒါဆိုတဖြည်းဖြည်းဘာသာတွေတူလာမလားတဘာသာလည်းဖြစ်လာမလားအစိုးရတစ်ခုဘာသာတစ်ခုစီးပွားရေးလည်းတစ်ခုစီးပွားရေးလည်းတစ်ခုလည်းဖြစ်လာရေရှည်မှာအားလုံးတစ်ခုလည်းဖြစ်သွားလိမ့်ဘယ်လိုဖြစ်မလဲလှုပ်ကြီးကျယ်လှုပ်ဘယ်လောက်ရလဲဒေါ်လာ9000ဟုတ်ပြီအရန်လှုပ်တာပဲ2000ပဲလို့တာ9000တောင်ရအစိုးရသူစားအခွန်တွေဖြတ်တာဘာဖြတ်ပြဘာဖြတ်လိုက်သူစားဖို့တော့ရတယ်3000လောက်အပိုး1300ရတယ်2000ဖြတ်ချပ်လိုက်သူဘာမှမလုပ်ဘူးအဲ့လိုက်စားလိုက်ဘာမလုပ်ဘယ်လောက်ရှိလဲ1000ပဲရှိတယ်မလောက်ဘူးမလောက်သူဒူးဆိုင်လောက်တော့မှာအဲ့တော့အစိုးရသူ့အခွန်မဖြတ်ဘူးသူ့လေထောက်ပံ့ရေရော့နောက်ထပ်1500ပေးလိုက်2500ရတော့သူလည်းဒူးဆိုင်လောက်တော့ကောက်စားပတ်စပ်အပူတော့မရသူ့ထောက်ပံ့သူကအရန်လှုပ်တယ်မလားဖြတ်လိုက်ငါဘာလို့ဖြတ်လဲဆိုလာရွက်ရှင်းပြမယ်ဓမ္မဒါအရင်တော့ဘာလို့ဖြတ်လဲအရင်တော့တနာလို့မတော်ပါဘူးတိုက်ကြည့်အရန်လှုပ်လဲပတ်စံအများကြီးမရနည်းနည်းလှုပ်လဲခိုးဖွက်เสียမလို့သူကထောက်ပံ့ဒါဆိုရင်စီးပွားရေးအားလုံးသူချုပ်လိုက်ဆွေးရချုပ်လိုက်ပြီလေအမေရိကမှာဘယ်သူလက်ထဲမှာတထေးဘယ်သူမှမရှိတော့တဖြည်းဖြည်းချုပ်လိုက်ဟာလူတွေကလေလှုပ်လဲစားတယ်မလှုပ်လဲစားတယ်အရန်လှုပ်တော့အခွန်များတယ်နည်းနည်းလှုပ်တော့သူထောက်ပံ့တဘောပဲအရန်လှုပ်ရင်နည်းနည်းတော့ကိုယ့်အတွက်ကိုရဒါပဲဟာအဲ့တော့တကဘာလုံးတဖြည်းဖြည်းအမေရိကပြည်နယ်90တပြည်နယ်ကိုတနိုင်ငံနှုံးအဲ့နိုင်ငံ90ကိုစုပလိုက်တာလေပြည်နယ်ဆိုပြီးတော့နာမည်ပေးပြီးတော့ကြည့်ချုပ်လိုက်ပြီအဲ့ဒါဆိုရင်စီးပွားရေးရောချုပ်ကြိုင်လားအစိုးရရောတစ်ဖွဲ့တည်းဖြစ်တော့မလားတပြေးပြေးအစိုးရလည်းတစ်ဖွဲ့တည်းဖြစ်လာတော့ဟုတ်လားအေးပြီးတော့ဘာသာရေးရောတပြေးပြေးတစ်မျိုးတည်းဖြစ်သွားတော့ဒါကြောင့်နောက်ဆုံးမှ3ခု one world government one world religious one world business တခုတည်းပဲဖြစ်သွားတော့ကဲအဲ့ဒီထဲမှာကျွန်တော်တို့သားသမီးတွေဘယ်လိုလုပ်လဲတကဘာလုံးဘာသာတခုပဲဖြစ်တာဘယ်လိုလုပ်ပြက်သားရက်တည်မယ်ဆိုရင်ပြဿနာရှိလားရှိမယ်ပြောပြက်သားရက်တည်ပြဿနာရှိလားရှိပြီအခုရှိနေပြီလေအခုပဲစနေပြီယေရှုပဲကယ်တယ်ငါတော့ငါမပါဘူးအဲ့ဒီအစုံဆုတောင်းတဲ့တည်းမှာငါမပါဘူးငါဖျားပေါင်းလားငါဖျားမပေါင်းတာငါပေါင်းကျင်တာဗောငါဖျားမသဘောမတူတာဓမ္မခရစ်တော်နဲ့ဘေလီလာတွေ့အလင်းနဲ့အမောင်တတ်ပဲအသက်ရှင်တဲ့ဘုရားနဲ့ယုတ်တုတတ်စီပဲယုတ်ကြည်သူနဲ့မယုတ်ကြည်သူတတ်ပဲကြည်ပရိညင်တစ်တာကိုဒါကုံနဲ့ဘုရားเจ้าမှာတွားထားတာမနဲ့ကြဒါကုံနဲ့ကြီးခေါင်းပြက်သွားတယ်ကျန်းစာအသက်ရှင်တဲ့ဘုရားဒါကုံနဲ့ပိတ်မှာတွားထားလို့မရဘူးပရိညင်တစ်တာတတ်ပဲစကျန်းစာပေါင်းလားငါဖျားဘာသာမဟုတ်တော့အသက်ရှင်တဲ့ဖျားကျွန်တော်လည်းမပေါက်ခိုင်းဘူးယေရှုပဲကဲတာခြားတယ်လည်းမရှိဘူးဒါမဲ့အဲ့လိုပြောတဲ့လူကကဘာမှာတဖြည်းဖြည်းလူနည်းစုလားလူများစုလားလူနည်းစုအခုမှအဖွဲကျုပ်ကတော့ပေါင်းနေဆိုနေဘယ်လိုလုပ်မလဲ
ပြောချင်တာကနိုင်ငံတွေမှာဟိုအကြီးတွေကပေါင်းနေလားခင်ဗျတည်င်းနားထောင်ကြည့်ပေါင်းနေပြီ church မှာလည်းရှိခိုးတယ်ဟိုဟာတွေ့လေတော့ရှိခိုးတယ်လေအခုလူကြီးတွေကဘယ်လိုလုပ်အခုလိုဖြစ်တယ်အခုကျွန်တော်လွတ်လပ်ဟောနေမယ်နောက်တစ်ချိန်မှာအဲ့လိုဟောလို့မရတော့ကျွန်တော်လည်းကပ္ပဥပဒေအရေးယူမှာအဲ့တော့အခုကလေးကကျွန်တော်တို့သားသမီးတွေကိုတခြားမတော်တင်နိုင်လွယ်မလားခင်ဗျားလုံးလို့ပါဒီအရောက်ပေါ်လာပါအဲ့ထက်အချင်းကျက်တယ်မှာတို့အကောင်းဆုံးခက်ပြက်အသက်ရှင်ဖို့လိုလားမလိုလားလိုတယ်အဲ့တော့ဒီဥစ္စာကအခု6သုံးလုံးကြောင်းနော်6သုံးလုံးပြီးသွားပြီအဲ့ဒီ3ခုအခုနပြောတဲ့ဘာသာတွေ3ခုတဖြည်းဖြည်းဘလို့ဏီကုံချုပ်သွားမလဲဆိုတဲ့အကြောင်းကိုကျွန်တော်ခဏ break ပေးပြီးပြန်ဆက်နော်ပြန်ဆက်မယ်4:15မှာပြီးမယ်ဆိုတော့အခု break ခဏပေးမယ် break ပေးပြီးတော့ coffee ရှိတာလားဟလားအော် coffee အော်ကောင်းလိုက်တော့ဟောရင်းကဘလို့မရှိဘူးဟုတ်ကဲ့ပါအော် break ရှိလို့အော် break ရှိလို့အရေးကြီးတာတော့စားနဲ့တရားတာခွဲထားအယောင်တူလို့ခတ်တယ်နော်โอเคခဏစစ်ကောက်လိုက်အဖဗျာနာမတော်ချီးမွမ်းတယ်ခဏလေး break ပေးတဲ့အချိန်လက်တော်နဲ့ဆက်ကတ်တယ်အကောင်းဆုံးမဆပါကျေးဇူးပြုပါဒီတိုင်းအချိန်ကိုတော့ကောင်းချီးပေးပါပြန်စမဲ့အခါလဲကိုတော့မဆပါပိုင်းခြားနားလဲတက်စီပါယေရှုနာမ၌ဆုတောင်းပါတယ်ဖာအာမင် 7 minute break နော်ဆိုတော့အခုကျွန်တော်နောက်ထပ်နည်းနည်းထပ်ပြောမယ်ဆိုတော့ဒီသင်ခန်းစာကိုတော့ဒီညနေမှာအဆုံးတော့မတက်သေးဘူးဟိုဒီညနေမှာတော့ဒီခန္ဓာတစ်ခုအဆုံးတက်လိုက်ညကြရင်ဘာတင်မလဲဆိုတော့ခေတ်ကာလအဆုံးရောက်နေပြီဆိုတော့လေတန်ရှင်သောဝိညာဉ်တော်ကိုအကုန်အစင်သွန်းလောင်းဖို့ဒီကာလပဲဘာလို့ဝိညာဉ်တော်ကိုတခါတည်းသွန်းလောင်းပလိုက်တာမဟုတ်ကျမ်းစာကြည့်ပိဋိကုတ်ဒီမှာသွန်းလောင်းခဲ့တန်ရှင်သောဝိညာဉ်တော်သွန်းလောင်းအဲ့ဒီကနေပြီးတောက်လျှောက်တန်ရှင်သောဝိညာဉ်တော်အလုံးဆိုတော့ဗျာဒိတ်ကျမ်းကိုကြည့်ရင်အကုန်အစင်အကြီးကျယ်အလုံးမှာနှစ်ဖက်ရှိတစ်ဖက်ကမနက်သူ့အချိန်ခဏလေးပဲရှိတဲ့အတွက်သူလည်းမီးကုံရန်ကုန်လို့သူကလည်းမီးကုံရန်ကုန်လို့မနက်ကတန်ရှင်သောဝိညာဉ်တော်ကလည်းအကုန်ဆင်သွန်းလောင်းတယ်ဒါကြောင့်မလို့ဒီကာလမှာဟိုးယေရှုခရစ်တော်ကမဖြစ်ခဲ့ဘာဖြစ်လဲယေရှုခရစ်မှာမဖြစ်ခဲ့တာတွေဘာဖြစ်လဲအဲ့ဒီဖြစ်တာတဲ့အခုခရစ်မှာပူဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကအကြီးကျယ်အလုံးလုံးဆိုဝိညာဉ်တော်ကပို့ပြီးအလုံးလုံးလာတယ်ဆိုတဲ့အကြောင်းကိုဒီညတဲ့ညကြရင်ဝိငါခေတ်ကာလတော့အခုဆက်ပြောညကြရင်ဝိငါမှာဝိညာဉ်တော်အလုံးလုံးတာလေဓမ္မဟောင်းနဲ့ဓမ္မသစ်မတူဓမ္မသစ်နဲ့ဂျေဇုတော်ကာလအစမတူဂျေဇုတော်ကာလအစနဲ့ဂျေဇုတော်ကာလအဆုံးမတူအခုကအဆုံးရောက်တယ်အကြီးကျယ်တွန်းလောင်းပြီးအလုံးလုံးဆိုအဲ့ထဲမှာကျွန်တော်တို့ဘလို့အဲ့တန်ရှင်တော်ဝိညာဉ်တော်တွန်းလောင်းတဲ့ကာလမှာကျွန်တော်တို့ဘလို့ခံယူရဘလို့ယုံရမလဲဘုရားဘာဖြစ်လို့ကျွန်တော်တို့ဝိညာဉ်တော်တွန်းလောင်းတဲ့အထဲမှာမပါတာလဲဘာဖြစ်လို့ငါတို့လွတ်သွားတာလဲအဲ့ဒီဥစ္စာကျွန်တော်ဝင်လာအဲ့ဒါအရေးကြီးဝိညာဉ်တော်အကြီးအကျွဲကြဝိညာဉ်တော်ကာလကုန်တော့မယ်လေ तू ခြံထားရင်လည်းဘုရားကနောက်အလုပ်လုပ်ဆရာမရှိတော့ဆိုအကြီးကျယ်တွန်းလောင်းတော့မယ် तू ကလည်းလက်ကြံမရှိပုံချတော့ဓမ္မဟောင်းမှာဝိညာဉ်တော်အလုပ်လုပ်တာနဲ့ဓမ္မသစ်မှာလုပ်တာမတူဓမ္မသစ်မှာလုပ်တာနဲ့ကျေးဇူးတော်ကာလမှာလုပ်တာမတူကျေးဇူးတော်ကာလအစနဲ့ကျေးဇူးတော်ကာလအဆုံးမတူဒါဆိုအခုကဘယ်ကာလအဆုံးပိုင်းကြီးကျယ်တွန်းလောင်းထိုနည်းတူနတ်ဆိုးကအလုံးလုံးတာလေဓမ္မဟောင်းနဲ့ဓမ္မသစ်မတူဓမ္မသစ်မှာမှကျေးဇူးတော်ကာလအစနဲ့အဆုံးမတူဒီအဆုံးမှာငါရဲ့အချိန်ကာလတခဏတာပဲရှိတယ်ဆိုတာကိုသိတဲ့အခါမှာသူလည်းမနာမလို့လုံးလုံးအဲ့တော့တကယ်ပဲဝိညာဉ်တော်ကအခုကြီးကျယ်အလုံးလုံးနဲ့အချိန်ကာလဖြစ်တယ်ကိုသားသမီးတွေပေါ်မှာတန်ရှင်သောဝိညာဉ်တော်တွန်းလောင်းဖို့အခက်မြန်အလုံးလုံးဖို့ကလေးတွေဘယ်လိုပြုစုကြကိုတိုင်းလေနိခရစ်တော်ယုံတယ်ဟိုမှာခရစ်တော်မယုံတူတူပဲပုံစံဘာထူးခြားဘာလို့လဲ
ဝင်ရတော်မှတွန်းလောင်းနေစီသူယုံတယ်လို့နေယုံတယ်သူခံတယ်လို့နေခံရတယ်သူရတယ်လို့နေရတယ်သူတွေးတယ်လို့နေတွေးတယ်တောင်းကောက်တူပဲဘာမှလည်းခရစ်တော်သစ္စီမှာဘာမြင်ရတယ်ဘာဖြစ်လို့မမြင်ရလဲမတွန်းလောင်းလေမတွန်းလောင်းဘူးသူ့မူလကျမ်းမှာကဝိညာဉ်တော်ကလူအားလုံးပေါ်မှာတွန်းလောင်းသွားတာမဟုတ်သူဝိညာဉ်တော်တွန်းလောင်းတဲ့လူစုကတတ်တတ်ရှိဝိညာဉ်တော်တွန်းလောင်းခံရတယ်တချို့လူတွေလွတ်သွားလိုက်ပြီတွန်းလောင်းတဲ့ထဲမှာဘာကြောင့်လွတ်သွားတာလဲတိတ်နေတာလေဒါကြောင့်ကိုယ့်ပေါ်မှာဝိညာဉ်တော်တွန်းလောင်းဖို့လိုလားကိုယ်သားသမီးပေါ်မှာလိုလားဘလို့တက်ရှင်လဲပြောအဲ့ဒါဒါအရေးကြီးတယ်ဝိညာဉ်တော်တွန်းလောင်းဖို့မဟုတ်ရင်ဟိုမာနကလည်းအကြီးကျယ်လုံးကိုယ်သားသမီးတွေကဝိညာဉ်တော်တွန်းလောင်းခံရပြီဆိုရင်မိဘတွေအစ်စေဘာမှပူစရာမလိုတော့နေပစာထုတ်လိုက်ထားပြီးတည်သွားခလေးတွေမလွယ်ဘူးဝိညာဉ်တော်မတွန်းလောင်းထားရင်ကိုယ်တိုင်လည်းဘလောက်ပဲကျမ်းစာတည်ဝိညာဉ်တော်မတွန်းလောင်းထားရင်လွယ်ဘူးအဲ့တော့ဝိညာဉ်တော်တွန်းလောင်းခံရဖို့အရေးကြီးတယ်ဝိညာဉ်တော်ကအတိုင်းအစအရှိမရှိအလုံးလုံးပဲအချိန်ကာလဒီကာလနောက်ဆုံးပဲဒါကြောင့်အခုကာလမှာအဲ့ဒီဥစ္စာကျွန်တော်မသိလို့မရဘူးသိရအဲ့ဒါကတော့ညကြိုက်တယ်ပြောပြီးပြီအမျိုးမျိုးရှိတယ်ဓမ္မဟောင်းနဲ့ဓမ္မသစ်ဝိညာဉ်တော်အလုံးလုံးတာမတူဘူးဓမ္မသစ်မှာကျေးဇူးတော်ကာလအစနဲ့အဆုံးမတူတွေ့လားနတ်ဆိုလဲဓမ္မဟောင်းနဲ့ဓမ္မသစ်လောက်တာမတူဓမ္မသစ်မှာလဲကျေးဇူးတော်ကာလအစနဲ့အဆုံးမတူကြမ်းပိုက်ကမတူတတ်စီဒါကြောင့်အဲ့ဒီဝိညာဉ်တော်ဘလို့အလုံးလုံးလဲငါတို့အဲ့ဒီဝိညာဉ်တော်တွန်းလောင်းခြင်းခံရအောင်ဘလို့လုံးလဲအဲ့ဒါကျွန်တော်သိလို့လို့အာမင်ဆိုအဲ့ဒါညက်နေပြောညက်ကြပြောကဲအခုခဏဆုတောင်းအဖဗျာနာမတော်ချီးမွမ်းနဲ့ဆက်ပြီးတော့မှခေတ်ကာလအကြောင်းကိုလေ့လာတဲ့အခါတန်ရှင်းသောဝိညာဉ်တော်မဆပါရှင်းရှင်းလင်းလင်းသဘောပေါက်အောင်ကိုယ်တော်ကောက်ကြည့်ပေးပါယေရှုခရစ်နာမ၌ယုံသေးစွာဆုတောင်းပါတယ်ဖဗျာအာမင်ကဲ6လုံးနဲ့ပတ်သက်ပြီးတော့မှအခုကျွန်တော်ဒီမှာဒီကလူတွေသိမလားအရင်တော့အိမ်တွေမှာကိုသားသမီးကိုစာသင်လို့ရတယ်အရင်တော့ယူရိုပမှာကြောင်းမထားအိမ်မှာပဲသင်နေရတယ်အခုရလားကိုယ့်ကိုသင်လို့အခုလေတရားဝင်ခွင့်ပြုလားတရားဝင်ခွင့်ပြုလားအိမ်မှာပဲသင်ပြီးတော့ပြန်သွားဖြည့်ရလားတရားဝင်အတန်းပညာနော်ရတယ်တရားဝင်အတန်းပညာဖြစ်ရဟိုးတော့ကတော့ပေးတယ်ယူရိုပမှာပေးတယ်ကနေဒါမှာပေးတယ်အမေရိကမှာပေးတယ်ကျောင်းစာအိမ်မှာမိဘသင်လို့ရတယ်ကျောင်းမထားဘူးခလေးပျက်စီးမှဆိုလို့ဒါပေမဲ့အခုဘာဖြစ်သွားပြီလဲဆိုလို့ရှိရင်အခုကနေဒါမှာပိတ်လိုက်ပြီကျောင်းမထားလို့လုံးဝမရကျောင်းကိုတွားခိုင်းရမယ်ဘာကြောင့်လဲကိုယ်ကလေးဟာကျောင်းမတွားရင်တခြားကလေးတွေနဲ့လုံမှုဆက်ဆံရေးအဆက်ပြတ်သွားမယ်ဒါကြောင့်မလို့လုံမှုဆက်ဆံရေးနားလည်အောင်အိမ်မှာပဲစာတင်တဲ့စနစ်ကိုကိုယ်ကလေးကိုအိမ်မှာထိတ်ချုပ်တဲ့စနစ်ကိုအဲ့ဒါနဲ့ဖြတ်ပလိုက်ကြည့်အဲ့ဒါကိုဘာတတ်မှလိုက်လဲ international law ဆိုပြီးတော့တတ်မှလိုက်ခလေးကိုအိမ်မှာပဲထားပြီးစတင်တဲ့စနစ်ကိုကနေဒါဖြတ်သိမ်းပလိုက်လက်မခံတော့အဲ့တော့ကြောင်းတက်ကိုတက်ရတယ်ဒါဆိုကြောင်းရောက်သွားတဲ့အခါမှာကျွန်တော်တို့ယုံကြည်သူတွေမသိမတင်အပ်တဲ့ဟာတွေပါသူတို့ဘာဖြစ်လဲတင်လာပြီကြောင်းမှာဒါဆိုကျွန်တော်မတင်ချင်လို့ကိုမရတော့တင်ကိုတင်ရတော့မယ်ကြောင်းမှာပြီးကြောင်းမှာသုံးတဲ့ internet သုံးတဲ့ password သုံးတဲ့ဟာတွေအားလုံးဟာ6လုံးရဲ့အမှတ်တစိမ့်မပါဘဲနဲ့သုံးလို့မရအောင်သူတို့လုပ်ထားပြီဒါဆိုသူတို့ရဲ့ password ကိုသုံးခြင်းနေဆို6လုံးမပါဘဲနဲ့သုံးလို့အိမ်စာပေးမယ်နောက်ပိုင်းမှာကျောင်းသားတွေကိုအိမ်စာပေးတဲ့အခါကျရင်အဲ့ဒါမအောင်ရင်လုံးဝမရအောင်ကိုအောင် this side that is what so အဲ့ဒီထဲထဲမှာသူတို့သင်ပေးတဲ့အရာဟာနှုတ်ကပတ်တော်နဲ့မကိုက်တဲ့ဟာတွေပါလာပြီ
ကိုအဲ့ဒါကိုကနှုတ်ကွက်တော်နဲ့မကိုက်လို့မဖြေဘူးဆိုလို့ရှိရင်စာမေးပွဲကြဖြေရင်လေးလာရဘယ်လိုလုပ်အဲ့တော့မတတ်တော့ဘူးဆိုရင်အရင်တော့မတတ်ဘူးအဲ့ဒါကြောက်လို့ပဲခရစ်ယာန်တွေက Christian school ဆိုကွက်ကိုဖွင့်မတတ်ဘူး Christian school ဖွင့်တော့ပုံမှန်ကျောင်းရဲ့3စကုန်နဲ့ပိုက်ဆံအမေရိကမှာရှိတဲ့ခရစ်ယာန်တွေဘီလီယံ Christian school မတက်နိုင်ကျွန်တော်တလောက်သွားနေတာဆူတောင်းပေးရတယ်မြို့တစ်မြို့ရောက်တော့ဆရာဆူတောင်းပေးပါတော့လေသားသမီး3ယောက်ရှိတယ် Christian school ထားဖို့တယောက်ပဲတက်နိုင်တယ်နောက်2ယောက်မတက်နိုင်ဘူးဆူတောင်းပေးပါဘာလို့မတက်နိုင်လဲရိုးရိုးကျောင်းရဲ့ Christian school က3စကုန်နဲ့ပိုက်ဆံအမေရိကဒါနဲ့ကျွန်တော်စိတ်ထိခိုက်တယ်ဆူတောင်းပေးမယ်လို့လားဆုံးဖြတ်မဆုံးဖြတ်ရင်မတောင်းပေးဘူးလို့ဘာဆုံးဖြတ်ရမလဲ Christian school တက်ခွင့်မရရင်မတက်တော့ဘူးလို့ဆုံးဖြတ်လိုက်လို့မရတဲ့အဆုံးတော့ဟိုဟာပဲတက်ပါမယ်မလုံးနဲ့မရမတက်ဘူးပြီးပြီအဲ့ဒီကိုမဟုတ်ကတင်တဲ့ကြောင်မတက်ဘူးဆုံးဖြတ်လိုက်ဟုတ်ကဲ့ဆုံးဖြတ်ပါလေကျွန်တော်လည်းဆုံးဖြတ်တယ်ဆိုပြီးရောပေါ့တကယ်ဖြတ်လားပဲသိခေါ်ပြီးစစ်တောင်းပေးလိုက်သူ့ဝေငွေနဲ့ကပဲတက်နိုင်မလဲစစ်တောင်းပေးလိုက်ပေးလဲပြီးတော့တကယ်ကြောက်ဖွင့်တဲ့အခါမှာလေ3ယောက်တူတက်နိုင်1ယောက်ပဲတက်နိုင်အဲ့1ယောက်ကိုကြောင်းသွားအပ်မိဘအဲ့1ယောက်ကိုသွားအပ်ကျန်တဲ့ညီလေးနဲ့ညီမလေးလည်းခေါ်သွားတယ်ကြောင်းအပ်ဖို့ခေါ်သွားတာမဟုတ်အကြီး1ယောက်ပဲအပ်မှာကို2ယောက်ကိုဒီတိုင်းခေါ်သွားတာအဲ့အကြီး1ယောက်ကတက်နေကြပဲအဲ့ကြောင်းကနောက်2ယောက်ကခုဒီမတက်နိုင်အဲ့ခေါ်ဒီတိုင်းပဲခေါ်သွားတာကြောင်းအပ်ဖို့ကြောင်းကြတော့အပ်လိုက်တော့ကြောင်းဆရာနှုတ်မောင်နှမ3ယောက်မလားဟုတ်တယ်ကို2ယောက်ဘာလို့မတက်လဲပတ်စံမရှိလို့ဟာဖျားကြီးတက်နိုင်တယ်လေဖျားကြီးကိုအားကိုးဖို့ဘာလို့မတက်နိုင်ရမှာလဲမယုံလားယုံပါတယ်ယုံရင်တက်တယ်တက်ပေးလိုက်တယ်အစမပြီးရတော့လုံးတက်လိုက်ကြည့်အော်ဆွေးရမြို့နာမည်ပြောလိုက်မဲလ်ဘုန်းChristian school ဈေးကြီးလို့အဲ့ဒီမှာရှိတဲ့ Christian ကလေးတွေတောင်မှ Christian school တက်တာအစိုးရကျောင်းပဲတက်တော့အစိုးရကျောင်းဆိုအစုံပါတယ်လေဖယားနဲ့စန့်ကျင်တဲ့နေ့တွေလည်းလောက်ရတယ်ဥပမာတရေများနေ့တို့ဘာလို့ခါရဲရုပ်ပုံအမျိုးမျိုးနဲ့ဟုတ်လားကျွန်တော်ပြောမယ်ဝိညာဉ်ရေးရဆိုတာဒါဘာမှမဟုတ်ပါဘူးလို့ပြောပေမဲ့ဝိညာဉ်ရေးရဆိုတာဆက်ဆက်မှုရှိလားရှိတယ်နော်မဟုတ်တာမလုပ်ရဘူးဆက်ဆက်မှုရှိတယ်အပျော်ပါမဟုတ်ဘူးဝိညာဉ်ပိုင်းကဆက်ဆက်တယ်ရမလုံးနဲ့ဝိညာဉ်ပိုင်းကဆက်ဆက်ဆိုတော့အခုဝိညာဉ်ရေးရတယ်မှာကျွန်တော်တို့အသက်ရှင်ဖို့ဈေးလုံးဝအစခက်ခဲလားခက်ခဲလားကဲဗမာပြည်မှာပြောမြန်မာပြည်မှာဖယားနဲ့စန့်ကျင်တဲ့စာပေတွေတို့နှုတ်ကပတ်တော်နဲ့စန့်ကျင်တဲ့ဟာတွေလေစာပေမှာသင်ရတယ်လွယ်လွယ်လေးမှတ်အခြားသောဖယားဤနာမကိုကိုနှုတ်ကမမွတ်နဲ့ဟုတ်လား1023ဒါပေမဲ့မြန်မာပြည်မှာမြန်မာစာသင်အဲ့ဒါပါတယ်လေအဲ့ဒါမဖတ်ဘယ်လိုရမလဲအဲ့မှာအခြားဖယားရဲ့နာမလေသူတို့တတ်နိုင်ခြင်းနဲ့ရေးထားတယ်လေအဲ့ဒါမသင်ဘယ်လိုရမလဲဘာသာစုံကုန်တုမြန်မာစာကြမှာဒါဆိုဘယ်လိုလုပ်မလဲအဆုတ်တတ်တော့သွားအင်္ဂလိပ်ကျောင်းသွားအင်္ဂလိပ်ကျောင်းပတ်တယ်အင်္ဂလိပ်ကျောင်းမှာလည်းမြန်မာစာအဲ့ဒါပြန်ပါပြန်ဘယ်လိုလုပ်ကြည့်နော်ဒါဆိုရင်တကယ်ပဲဝိညာဉ်ရေးရမှာကျောင်းတွေကနေကောနတ်ဆိုးကအလုပ်လုပ်နိုင်လားလုပ်နိုင်တယ်ကြည့်နတ်ဆိုးကဒါကြောင့်အခုတမရှိတဲ့ညီကိုမောင်နှမတွေသတိထားဖို့လို့ကျောင်းကအစတခြားရွေးချယ်ဖို့လို့ငွေကြေးတစ်ခုလည်းမကြည့်ရစာတန်ကလည်းတဖြည်းဖြည်းအိမ်မှာစာတင်တဲ့စနစ်ကိုတိုက်ဖြတ်လာတာကနေဒါကြပါပါပြီအရင်တော့ကနေဒါကျွန်တော်မိတ်ဆွေတချို့ကသူ့ကလေးတွေကိုကြောက်ထားခေါ်လာတယ်ခရီးထွက်အိမ်မှာပဲတင်လက်မှတ်တင်အခုမရတော့ဘူးတဲ့ရတော့မတက်မနေရတယ်ဆိုရအမေမတက်လို့မရခလေးကိုကြောက်ထားဘယ်လိုလုပ်ဆိုဒီနေ့ကျွန်တော်တို့ကအဲ့ဒါတွေကိုမြင်ပြီးပြင်ဆင်တဲ့အဖွဲ့တွေကအခုလွတ်တယ်
အဲ့ဒါကိုမြင်ပြီးပြင်ဆင်တဲ့အဖွဲ့ကစိတ်ရောက်ဖွဲ့သူတတ်ကြောက်ရှိငါတို့ခရိယန်တွေကမမြင်ဘူးတရက်အရေးဝါအခုမှကြောင်းထောင်ဆိုတော့ကဲခုမလွယ်တော့ခရစ်ယာန်စကူစထောင်တော့ဘယ်လိုလုပ်အတိမပြုလက်မှတ်အတန်းပညာရှိတဲ့ကျောင်းဆရာမလုံနိုင်တဲ့အတူအရေးချင်းလေးအခုမှဘယ်လိုလုပ်တော့ကြည့်ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေဟာဒီလောက်စုံနေတဲ့တမန်တရားနှုတ်ကပတ်တော်ကိုလက်ထဲမှာရထားတော်လေမဖတ်မလေ့လာတဲ့အတွက်ကြောင့်သူများခရီးရောက်နေပြီကျွန်တော်တို့ကြံခဲ့ဟုတ်လားဒါကြောင့်ကျွန်တော်တို့ရဲ့သာသနာခေါင်းဆောင်တွေဟာတရက်ဘာလုပ်နေကြလဲဟိုမှာသူများကြုံမြင်ပြီးလောက်ထားပြီဒါတော့မှသူတို့အသက်ရှင်တဲ့ဘုရားခရစ်တော်ကိုသူတို့မသိဘူးနော်ငါတို့သိရတာနဲ့ငါတို့ဒါတွေဘာလို့မတွေ့ခဲ့လဲငါတို့ရဲ့ခေါင်းဆောင်တွေရှင်းစားကြည့်အဲ့ဒါကြောင့်ကျွန်တော်တို့အခုချိန်မှာဒီအရာတွေအတွက်ကျွန်တော်တို့ရဲ့သားသမီးတွေအတွက်ပြင်ဆင်ဖို့လိုလားမလိုလားလိုပြီကဲအခုနောက်ပိုင်းမှာ6 လုံးကမရှိရင်တယောက်နဲ့တယောက်ပတ်စံလွှဲမယ်ဆိုရင်လည်းဘယ်လိုလွှဲမလဲလွှဲဖို့ခက်ပြီလေ6 လုံးမလုပ်ထား6 လုံးရှိတိုင်းငွေလဲလွှဲလို့ရတယ်ဆိုအဲ့ဒါကလည်းနေရာယူလာပြီတခါထပ်ပြောမယ်အဲ့ဒီ6 လုံးနဲ့ပတ်သက်ပြီးတော့မှဘလောက်ထိသူကနေရာယူသွားလဲဆိုသူကလေစာတန်နံပါတ်ပါလို့ခရိယန်ကြီးပြောနေတာဒါပေမဲ့သူကခရိယန်တွေကအများကြီးကြိုပြီးတော့အဲ့တစ်ခုတည်းပြင်ပြီးပြောနေတာတကယ်တော့ခစ်ကြီးမှဒီ6 လုံးကဘာကြောင့်နေရာယူလာလဲဆိုတော့ကြည့်အမေရိကလူတွေကနံပါတ်အားလုံးမုန်းတယ်အမေရိကဘာနံပါတ်မှမလုံးနဲ့ဘာဖြစ်လို့လဲအဲ့နံပါတ်က6 လုံးပေါ်လာမှကြောက်လို့နံပါတ်ကိုကြောက်တာမလုံးနဲ့ခဏအစည်းအဝေးပါပြောတယ်ဟိုတော့ဒါနဲ့အခုနောက်ပိုင်းမှာလူကိုယ်တော်မှာနံပါတ်နဲ့မမှတ်ရင်မဖြစ်တော့ဘူးလေ။ဘာကြောင့်လဲဆိုတော့အကယ်၍မော်တော်ကားမောင်းနေကားတိုက်သွားတယ်လဲသွားတယ်သူသတိလက်သွားပြီ။ကဲသူ့စစ်ထုံးမယ်။ तू ဘာစစ်တဲ့လဲမတဲ့ဘူးလေဘလို့သိမှာ तू သတိလက်။အဲ့သူ့ရဲ့ကျမကြီးနဲ့ပတ်သက်တဲ့ record လို့ကျင်တယ်။ तू သတိလက်နဲ့ဘယ်လိုလုပ်6 လုံးရှိထားရင်အဲ့ဒီမှာသူ့6 လုံးကတ်နဲ့ရှာလိုက်ရင်ဘာစစ်တဲ့လဲဘာစစ်မတဲ့ဘူးအကုန်ရှာလို့ရတယ်သူအရင်တော့ကျမ်းမာကြီးဘလို့ဘယ်ဆေးတောက်လဲအကုန်ရတယ်နိဒါဆိုရင်အခုသူ့အတွက်မော်တော်ကား driver license ရှောက်တဲ့လူတွေ driver license ပေးတော့မယ်ဆိုရင်အဲ့ဒါသူတို့မေးတယ်လုံးမလားမလုံးဘူးလားမလုံးချင်တခုဖြစ်ကိုတာဝင်လုံးထားရင်တခုခု accident ဖြစ်ရင်ဆေးရုံရောက်ရင်ချက်ချင်းစစ်လိုက်ရင်သူ့မှာဘာယောဂအရင်တော့ဆေးရုံနဲ့ပတ်သက်တဲ့ record အားလုံးရှိမယ်ဘယ်တော့ဖျားဘူးလဲဘယ်ဆေးတော့ဘာအခွက်စိတ်ပူလားဘာဖြစ်ဘူးအကုန်ရှိမယ်ကဲဒါဆိုရင်လူတော်များများကခုဘာလုပ်ပြီလဲ6 လုံးလုံးဘာကြောင့်လဲဆိုရင်ကားမောင်းရင်တစ်ခုဖြစ်ဘယ်လိုလုပ်အခုလူပြောက်တယ်ဘယ်လိုရှာမလဲရန်ခတ်သွားပြီလေလူတွေအများကြီးပြောက်ကဘာမှာပြန်ပြီးဆွဲကြစစ်ဖြစ်စစ်တုပ်ပဲဖြစ်ပါသွားမယ်ကိုလူမှာဒုက္ခရောက်နေကိုဘယ်လိုရှာမလဲအဲ့တော့ကိုလူတွေဘယ်မှာရှိလဲရှာဖို့အတွက်ကသူ့ထဲမှာကတ်ရှိထားရင်ကိုလူဘယ်မှာရှိတယ်ဒီမှာရှာလို့ရတယ်ကြည့်လို့ရတယ်အခု iPhone တော့ပျောက်သွားတယ်နောက် iPhone တစ်လုံးနဲ့ရှာလို့ရလား 5 iPhone လေရှာလိုက်ရင်တွေ့သွားမဟုတ်လားဒါဆိုအဲ့ဒီဥစ္စာမသိလို့မလုပ်တဲ့လူကဖုန်းပျောက်တဲ့ကောင်ပြန်ဖို့မရတော့ဘူးလေဟုတ်လားပြန်မရတော့ကြည့်ဒါဖုန်းပဲပြောတာဒါဆိုလူကဖုန်းတဲ့အရေးကြီးတယ်လေဒါဆိုရင်ကျွန်တော်သားသမီးတွေဘယ်ရောက်နေလဲဘယ်ပျောက်နေလဲဘယ်သူခေါ်သွားလဲဘယ်သူပြန်ပေးဆွဲသွားလဲဘယ်စစ်တုပ်မှန်းဖြစ်ဖမ်းသွားလဲဘယ်ဂိုင်းကခေါ်သွားလဲဟာလားဘယ်လူဆိုကိုင်းကခေါ်သွားသလဲကျွန်တော်ကလေးကျွန်တော်ပြန်ရဖို့အတွက်ကျွန်တော်ကအဲ့ဒါအစိုးရလုပ်နေတဲ့6 လုံးလက်ထဲမှာထည့်တဲ့ဟာကိုကျွန်တော်သဘောမတူဘူးဆိုရင်ကျွန်တော်လုံခြုံရေးကျွန်တော်တောင်းယူရတော့အစိုးရကတောင်းယူတော့ပေါ်လာမယ်နော်ကြည့်ဒါတွေကတစ်ခုပြီးတစ်ခုပေါ်လာမှာဒါဆိုရင်6 လုံးကမကောင်းတာလားကောင်းတာပြပြီးမှနေရာယူလာမှာလားကောင်းတာပြပြီးမှနေရာယူလာမှာယူလာတော့မှာလားအဲ့တော့ကျွန်တော်တို့ယုံကြည်သူတွေဟာဒီဥစ္စာကိုညှင်းဆန်ဖို့အတွက်လွယ်မလားခက်မလားခက်လာနောက်ပိုင်းမှာလိမ်မြန်စီးမယ်ကျွန်တော်လိမ်မြန်စီးရင် तू ကကျွန်တော်ရဲ့ security ကို6 လုံးနဲ့ပဲရှာနောက်ပိုင်းကျ
ကျွန်တော်လူကောင်းလားလူဆိုလားမသိဘူးကျွန်တော်ရဲ့ကိုယ်ရဆို तू မသိဘူးနိုင်ငံတွေကလေကုမ္ပဏီကမသိဘူးအဲ့တော့ကျွန်တော်ဟာဖောက်ခွဲရေးလုပ်ဘူးလားကျွန်တော်ဘလို့လူလဲပြီးဖို့အတွက်သူတို့ blacklist ထုတ်ထားတာရှိတယ်ဒီလူတွေမကောင်းလေမစီးတဲ့ဒီလူတွေစီးလို့ရတယ်ထုတ်ထားတယ်ဒါပေမဲ့အဲ့ဒီခွဲခြားမှုကို6သုံးလုံးနဲ့ပဲခွဲခြားထားအခုကျွန်တော်လေပေါ်တက်ခါဒီကျွန်တော် boarding pass ကိုတက်လုပ်လိုက် tick ဆိုဝင်လို့ရပါပြီအဲ့ချိန်ကျရင်ဒီ boarding pass နဲ့မရတော့ဘူးဒါနဲ့တော့ဒါနဲ့လုံးမကျွန်တော်ဟာတစ်ချိန်တော့ဖောက်ခွဲရေးသမားလုပ်ခဲ့ဘူးလေဆိုလည်းတပတ်ပါပါပဲဖတ်ချက်ကျွန်တော်ပြီးမတတ်တော့လေရင်တစ်စည်းလုံးရဲ့လုံခြုံရေးအတွက်ကျွန်တော်ဟာလူကောင်းလားလူဆိုလားကျွန်တော် record ကိုဒီမှာပဲယူပါလေဒါဆိုကျွန်တော်ကအာတာစာရနဲ့ဆိုင်နဲ့ငါလက်မခံဘူးဆိုရင်ကျွန်တော်ဟာကိုကားနဲ့ကိုသွားပဲခီးတယ်လေရင်စီးခွင့်မရနိုင်တော့လေရင်ကုမ္ပဏီတွေကလည်းဘလို့ပဲဖြစ်ဖြစ်သူ့လေရင်ရဲ့လုံခြုံရေးအတွက်ကိုတော့ဒါမလုပ်တဲ့လူတော့သူတင်မှာမဟုတ်လေမြန်စီးတဲ့လူတွေကိုယ်တိုင်နဲ့ဒီလေရင်တစ်စီးကိုစီးတော့မယ်ဆိုဒီလေရင်ကဘလို့စီးစနစ်တွေရှိတယ်လဲဆိုတာလေ့လာမယ်လေ့လာပြီးမှသူတို့ကဒါနဲ့ပဲဒီကတ်နဲ့ပဲ6သုံးလုံးနဲ့ပဲသွားတယ်ဆိုရင်တော့လေမြန်လိုက်စီးတဲ့လူတွေစိတ်ထဲမှာစိတ်ချမ်းသာတယ်ဖောက်ခွဲရေးသမားတော့မပါလာဘူးတေချာစစ်ပြီးတင်ထားတယ်ပစ္စည်းပဲရှာလို့မရဘူးလူရဲ့ကာရိုက်တာကိုပါစစ်ရမှာဒီလိုတစ်ချိန်တော့ဘာတွေလုပ်ခဲ့ဘူးလဲဆိုတော့ record ကတမပဲယူတာလေဒါဆိုရင်လေရင်တစည်းလုံးရဲ့လုံခြုံရေးကစီးတဲ့လူတွေကိုယ်တိုင်ဒါရှိတဲ့လူစိတ်ချတယ်ဒါမရှိထားတဲ့လူကိုအဲ့လိုလူလဲဒီလေရင်တင်နေဆိုရင်အဲ့ဒီလေရင်ဈေးနဲ့တက်တာလိုက်ဒါပဲလူတိုင်းစီးတော့လုံခြုံရေးဦးစားပေးတဲ့လူတွေကဒါမျိုးလေရင်တွေပဲစီးတော့မှာ6လုံးလက်ခံတဲ့လေရင်တွေပဲကြည့်ဒါဆိုရင်ရေရှည်မှာဒီ6လုံးကနေရာယူမလားဒါဆိုကျွန်တော်မလုပ်ဘူးဆိုရင်ကျွန်တော်ဘယ်လိုရက်တည်မလဲကျွန်တော်တက်တူလေရင်ကုမ္ပဏီထောင်မလားခပ်ပြီလေဟုတ်လားမဟုတ်လားတဖြည်းဖြည်းသူကကောင်းတာပြောပြီးတော့မှနေရာယူလာမှာဖြစ်တယ်တဖြည်းဖြည်းနဲ့ကြည့်အဲ့တော့လုံးဝမလုပ်တဲ့လူတွေလည်းရှိလိမ့်လုံးဝမလုပ်တဲ့လူလည်းရှိလိမ့်ဘာလို့လဲဆိုတော့အခုလက်ရှိအမေရိကမှာတော့မှဘလောက်တိုးတက်တဲ့နိုင်ငံမှာတော့မှ MH ဆိုတဲ့လူမျိုးတွေရှိတယ်အင်တာနက်မှာရိုက်ကြည့်လို့ရတယ် MH ဆိုသူတို့တွေကလေအခုချိန်ထိဒီလိုဟန်ဖုန်းမတုံးခုတိမတုံးသူတို့နယူးယောက်ကနေပြီးတော့မှ4နာရီကြော်ကားစီးသွားရင်ကားမောင်းသွားရင်အဲ့ဒီသူတို့နေတဲ့မြို့ကိုရောက်4နာရီကြော်လောက်စီးရစီးသွားရင်အဲ့မြို့ရောက်တယ် MH နဲ့ပန်ဖလာဒေးဗီးယားနားမှာရှိတယ်ကျွန်တော်သွားကြည့်တယ်အဲ့ဒါအထူးဆန်းလို့သူတို့တိုးတက်တဲ့နိုင်ငံမှာဟန်ဖုန်းမတုံးဘူးဆိုတော့လေသွားကြည့်တာသူတို့လူမျိုးကလုံးဝမတုံးဘာလို့လဲဆိုအဲ့ဒါတိတ်တိုးတက်တယ်တိတ်ပံပါတယ်တဲ့ဒါကြောင့်ကြိုက်ဘူးတဲ့လူအတွက်အန္တရာယ်ရှိတယ်တော့သူတို့တုံးတဲ့ဖုန်းကကျိုးဖုန်းပဲအကြီးလေဟယ်လိုအော်တဲ့ဟာကြီးအဲ့ဒါတော့အိမ်အပြင်မှာပဲထားတယ်ညဆိုကျိုးပြုတ်ထားတယ်တန်ဆူတယ်တဲ့ကျမကြီးကခေါင်းလေးပြန်စီသူတို့မတော်ကားနဲ့သွားသူတို့မြို့တွေကိုသွားသူတို့စပိန်မဲနဲ့စပိန်စီပြီးသွားသူတို့ကလုံးဝသူတို့က ready made လုံးဝမစားဘူး ready made စေးဖြတ်ထားတဲ့အသီးနှံစေးကျွေးထားတဲ့တိရစ္ဆာန်အစားအစာလုံးဝမစားဘူးသူတို့ကတဘာဝပဲသူတို့စီကအသီးပဲစားမယ်တောက်မယ်စေးမဖြောင်းချက်ချီထဲတယ်နွားချီထဲချက်ဥတဘာဝနွားငါတဘာဝအဲ့ဒါပဲစားတယ်သူကရေခဲမုတ်နွားနို့ညစ်ပြီးရေခဲမုတ်လုပ်တယ်နှုတ်မုတ်မသုံးဓာတုပိတာမသုံးစပားကိုခစ်ပြီးတဲ့နီးနဲ့မကြိတ်ဘူးသူတို့မောင်းတော့ဘုံဆိုချတယ်ဟောရေကြနေတယ်အဲ့ဒါဒလက်ကြီးလဲပြီးတော့စပားကြိတ်တယ်ကျွန်တော်တွက်ကြည့်တယ်လုံးဝတဘာဝတွေတီဗီတေးလေးထားသူတို့လူတွေနဲ့သူတို့မြင်းလဲတွေမောင်းပြီးသွားကြအသက်တော်ကြီးတဲ့အထိမျက်မှန်တက်တဲ့လူတိတ်မတွေ့ရဘူးမျက်စိအားကောင်းတယ်သူတို့ image အဝိစားဒီဇိုင်းစုပေါင်း3မျိုးလောက်ပဲရှိတယ်အဲ့ထက်မပေါ်ဘူးအဝိစားအားလုံးရိုးကြီးပဲဝတ်လိုက်အသက်18လား16လားကျွန်တော်မေ့ပြီအဲ့လောက်ထိအိမ်မှာတူနေရတယ်မိသားစု
Pi Lola Quimby at the Tua such a session appeared to a kind of Tua Lila, Chow Lila Pipi Piala, Maruna Sanimala, Pamela, Maru Taiwania, Promise the Talo, but Doma Lavacano do Taiwan. Ha, I don't the car like that, Piala, so Pierre, ha, the Chulia through Taiwan son at the Chule, Mason, I Taiwan Mabani. Seeing that the Awams you all Chanda through a sort of the Bawadi, the pit at the job, organic with the Ludis Lalaus, where Sada see the chili through a sort of here. See, Sapyaru, through a through Toke, through a through Tone. Xiao, she went through a through Toke. Tasso ye a cook male, Palochi to the Nanyama Nene, my Yabu Maruakuakobe, co community Nakobe, allo de Rashila. See it. I could see it. That's what they need the machine to do. Chow Tolo, the butter people, I cannot get that yet you balloon. Sisaki. Hola, that you are better than Kalamala, Kukria Sanevina. Sanevi, not user. Come here, I Chow Tolo Makatabu saying. A soya ne patate Saudi Camaro when we be my model Yishin. But Saudi must see you the deal that how pay the marriage when I lay. Tajamu Diamashita General a soya to Saudi to never that Saudi when we Yeshima Mabido. A tautology. Obama Modes in Gulu Nanga Mura to choose Saudi to not to Kama, General through ID Kataku down. I'm not after Kuku paid it. Hang up as goal about a target and look single my Jumbo shout, tell it in my betare. Cut who paid it, and now some driver license from my Arab here, who pay my win, then try to cut you are. Georgiana, Lurango, you know, the South Dakota target. That's a general, Jishi Jai, to look at Choco Longo, General Matre, how you say. A swallow better than Saudi, we win. Viaro Jishi Marchanaro. Kawe me, Kaito me, Banya soy, Eddie Hashide Lugu, Amiayo, company to Miayo. Palo to Tendiama appeal like to a state alo machano, record teller, General Paygamel. Pero Tamio Shide Lugo to Miayo Gishi, Tamio Machine Luha, Mea, Miko and Saint Charlo, Metamu Meloda. Miko go young name, Mahota Melobute Yares Lobo. The Alolo Damashide Lugamina. Ngayam Yishimano, Pilam, the Eddie Chima, Payapa, my jetted in the Pogo Pola lady, Pogo Pola, Babylon, a cook and egg, a queer Tami would look up on it, Titi Chacha, Yet, your time so ye. Kaleriga Piapa, my Yamla, Jame Tasso, a cook, General Tadmi with General, Amiaki Pia Tabo Dulam Lola, Miai Lode era, Holamola. I could less see Maroma, the ma. Chino, Green Lumuri, I Euro with the town I had job, you know, my person, Shane, the town I had job, you don't win Shiro. Town I had job, don't win Shiro, Gredia. RFID, so that radio frequency identification, computer chip, Nanganaga Kayitoala, Chicham, a put. Nine and a go to Aluya, Arateta. Nine and Tayane Conese. Arago, I appoint ICH Olo Kore Toba. Akushini, Natam to say April Lama Sala Kababa. ICH go appoint. Through passport sheet. Tamashi, Nine and Taya Conese, Lulula to Abu Mapene. Tate Tama. Nine and Tia Conese, ICH or Kamau Tucker. Look at it. That's what Padumaso, Nine and the Gari, Toala, Kacha, ye. Lulula Twajana, a change bizarre lower outside. I don't come out to use some potato. Babile? Niaro. Hola. Tajam Akuchino, Piojana, Akuchino, Tadmiri, General Uraibo. No word of my Pipia Yapula Lola. Lola V. A good general pioni de Osariga. I would be a Nippon connection de Apidavino. Look, Navy.
သူတို့ခရီးရောက်နေပြီကြည့်အခုကျွန်တော်တို့အခုမှစပြင်ဆင်မယ်ဆိုဘယ်လိုလုပ်ဟုတ်လားမဟုတ်လားကြည့်အဲ့ဒါကြောင့်မလို့ကျွန်တော်အားပေးနေတာကျွန်တော်တို့တဦးတယောက်တည်းကောင်းလို့မရတော့ကျွန်တော်ယုံကြည်သူတွေကစုပြီးတော့စဉ်းစားပြီးမှငါတို့သားသမီးတွေအနာဂတ်အတွက်ကြောင်းဘယ်လိုလုပ်ကြရုံးနေဘယ်လိုလုပ်ကြငါတို့နှုတ်ပတ်တော်တွေဘယ်လိုသင်တန်းပေးမလဲဒါတွေကိုစာတန်ကလုံမှာဆိုလို့ကျွန်တော်တို့ကိုဘာတွေနဲ့အလုပ်များခိုင်းလိုက်လဲအလုပ်တွေဘာသာရေးပွဲတွေလူမျိုးရေးပွဲတွေစီးပွားရေးကိစ္စတွေငွေရေးကြေးတွေနဲ့အလုပ်များနေတဲ့အချိန်မှာနတ်ဆိုးကသူလုပ်เสียရှိတာအများကြီးလုပ်ပလိုက်ပြီဟုတ်လားမဟုတ်လားအခုကျွန်တော်ကလေးတို့ကျွန်တော်အဲ့ဒါပြောပြရတော့မှာလေဒါပေမဲ့ပြောပြဖို့နေနေတာကိုတော်မှမသိဘူးအဲ့ကိစ္စပြီးသွားတာ ICHO က2010 April လမှာသူတို့အားလုံးလုပ်ပြီးသွားပြီဘယ်လိုလုပ်မလဲကြည့်ဒါကြောင့်မလို့အခုကျွန်တော်တို့ဒီຢာတွေတတိထားဖို့လိုလားမလိုလားအခုသိပြီဆိုအခုကျွန်တော်တို့အားလုံးပြင်ဆင်ရတော့ကျွန်တော်တယောက်တည်းကြောင်းဖွင့်လို့မရတို့အားလုံးစုရတော့ကြောင်းဖြစ်အတိမတ်ပြုဖို့ကကျောင်းမှာတကယ်တော့တင်နိုင်တဲ့ဆရာမကအစိုးရစီကနေတင်ပြီးတော့မှထွက်ထားတဲ့သူဖြစ်ရမယ်ကြည့်စေယုံတွေမှာ6ကလုံးမထည့်ပဲနဲ့တုံးလို့ရတဲ့စေယုံတွေတုံးလို့ရအောင်ကျွန်တော်တို့အဲ့ဒီပညာရက်တွေကိုလေ့လာရတော့ဟုတ်လားမဟုတ်လားဒါကြောင့်မလို့အခုကတည်းကကျွန်တော်တို့ဖျားဘက်မှာအဓိကကတော့ဖျားဘက်မှာပြက်ပြက်ရက်တည်ဖို့ခက်ခဲတဲ့အချိန်ကဒီချိန်ဖြစ်တယ်ဒီချိန်ပဲဒါကြောင့်ကျွန်တော်တို့ဗာပဲဖြစ်ဖြစ်ဒီနှုတ်ဘတ်တော်ကိုကြားတဲ့အခါမှာကျွန်တော်တို့ဘယ်အလုပ်တွေကိုဖျက်ရမလဲဘယ်အလုပ်ကိုဦးစားပေးလုပ်ရမလဲဆိုတော့ခွဲခြားတတ်ဖို့လိုပြီဟုတ်လားကျွန်တော်တို့နိုင်ငံရေးထဲမှာအချိန်အများကြီးကုန်ခဲ့ပြီစီးပွားရေးထဲမှာအချိန်အများကြီးကုန်ခဲ့ပြီကျွန်တော်တို့ရဲ့ဘာသာရေးထဲမှာဘာသာရေးထဲမှာပဲအချိန်အများကြီးလူမှုရေးလူမျိုးရေးတွေထဲမှာပဲအချိန်အများကြီးအခုကလေးတွေကနှုတ်ဘတ်တော်ပဲလှည့်ဖို့ကဘာမှမသိဟုတ်လားမဟုတ်လားဒါကြောင့်ဒီကနေပြန်တဲ့အခါမှာကိုယ်တိုင်လည်းနှုတ်ဘတ်တော်တေချာပြန်လေ့လာတော့ဟိုပုဂ္ဂိုလ်ကခကြီးအများကြီးရောက်သွားပြီနော်ပြီးခဲ့တဲ့10နှစ်လောက်ကလေးရောက်နေပြီ6သုံးလုံးကိစ္စဟုတ်လား ICHO ကိစ္စ10နှစ်ကျော်သွားပြီခကြီးရောက်သွားပြီကြည့်အဲ့ဒါကိုယ်တိုင်တော့မသိမသာတဲ့အဲ့ထဲမှာပါသွားပြီဟုတ်လားဒါကြောင့်မလို့ကျွန်တော်တို့ဖျားကိစ္စမှာအမြဲတမ်းဆက်ကပ်ပြီးတော့ငါတို့ဘယ်လိုရက်တည်မလဲနှုတ်ဘတ်တော်ဘက်ကိုပြန်လှည့်လာပြန်တကယ်လှည့်လာရင်ဖျားကိကအချိန်ကြီးဆက်ပြီးပြန်မဆမှာမဆဘူးလားမဆကိုယ်ကလေးတို့ပြန်မဆမှာဖြစ်တယ်အာမင်အားလုံးကျေးဇူးတင်တယ်ဖျားကိကောင်းကြီးပေးပါစေ